ဒီကျွန်တော်ပြောမယ့်အကြောင်းကဘဝမှစာစာမှဘဝစာရေးဆရာတွေစာကိုဘယ်လိုရေးသလဲဘဝတည်းကအတွေ့အကြုံကလေးတွေကိုအခြေပြုပါတယ်ကုံချမ်းလို့လည်းတချို့ကပြောပါတယ်ဘဝတည်းကကုံချမ်းနေရဒါကျွန်တော်ရင်တော့ကျွန်တော်လည်းကုံချမ်းနေပြောတယ်နောက်တော့သိမပြောရတော့ဟိုးငပလီကိုသွားတော့မနေ့စောစောပင်လကန်းချီမှာခရုဖတ်တော့ပါတယ်ခရုရောင်စုံလေးတွေလှတာဟုတ်အဲ့ဒီမှာမင်းကလေးနှစ်ယောက်ပေါ့13နှစ်14နှစ်ရွယ်လေးတွေသူတို့လည်းခရုကောက်နေကြတယ်ကျွန်တော်လည်းတူတူပါပဲခရုကောက်ကြကျွန်တော်သူတို့ကိုပြောတယ်ကြီးစမ်းမအောင်လို့ဤတို့မှာဒီလိုကုံချမ်းကောင်းကောင်းနေရှိရတဲ့နဲ့အမှုပညာလက်ရမြောက်တဲ့ပစ္စည်းတွေထုတ်လုပ်ကြဖို့ကောင်းတယ်လို့ကျွန်တော်စကားတော်တော်ကြီးကျယ်သွားပါတယ်။ကလေးမလေးညောက်ကကျွန်တော်ကြည့်ပြန်ပြောတယ်။အမလေးတော်တလောက်ချောတဲ့ခယူကလေးတွေညာကုံချမ်းတယ်။အမကြီးနဘူး။အေးဟုတ်သားလို့ကျွန်တော်မှားသွားတယ်။နှုတ်တော်ကြီးကုံချမ်းလို့ပြောရတာနည်းနည်းကျွန်တော်ကြောက်သွားတယ်။ဘဝတွဲကြုံနေပါပဲ။အဲ့ဒီတွဲကြုံတွေကိုခြေပြုပြီးတော့စာရေးဆရာကြီးကစာရေးတာပါပဲ။မိမိတို့ရဲ့စာရေးခြင်းအတတ်ပညာစောစောမောင်စိန်ဝင်းပြောတယ်လို့နှလုံးသားကိုပြောတော့အနုပညာနဲ့ပြောတာပေါ့ message ပေါ့တခုခုကိုပေးခြင်းတာဒါကလေးကိုပြောခြင်းတာအိုးဒီကိစ္စကလေးကတော့လောကထဲမှာလှလိုက်တာကျွန်တော်ပြောခြင်းလေခံစားရတော့ပြန်ပြောအိုးဒီကိစ္စကတော့အကြီးတန်လိုက်တာအယုဆိုးလိုက်တာမတရားလိုက်တာကျွန်တော်မကြိုက်ဘူးအဲ့ဒါကလေးကိုသူများကိုလည်းကျွန်တော်ပြန်ပြောခြင်းလေ message ပေးတာပါပဲစာရေးဆရာကစာနဲ့ message ပေးခွင့်ရှိဘယ်သွားသွားကြည်တော်သူမြင်ဤဆိုတာလို့ပါပဲလေ့လာနေဘဝထဲမှာစာရေးဆရာတွေကလည်းများရှိပါပဲတခါတော့ကျွန်တော်ဟိုထက်ညာရွှေဘူးသွားပြီးစပ်ပြီးဟောတယ်ညနေပိုင်းကျအားနေတယ်အဲ့ဒီရွှေဘူးကကျွန်တော်တို့ဖိတ်တဲ့စာပေသမားတွေကိုပြောတယ်ကျွန်တော်တို့စာရေးဆရာ3ယောက်ကိုလှန်ရောရွာလိုက်ပို့ပါလားတယောက်ကမင်းဆရာကြီးကဘာလုပ်ချင်လို့လဲအဲ့ဒီလှတော်သားတွေနဲ့စကားသွားပြောကြည့်ချင်လို့လှတော်သားတွေကစကားပြောရင်အလင်္ကာရီနဲ့ပြောနေပြဥပမာအလင်္ကာတဲ့နှိုင်းရှင်ပြတယ်အတိတ်တရားဝုဒ္ဓအလင်္ကာတဲ့အကြီးကျယ်ကြီးတွေချက်ကားရောဝင်္ကဝုဒ္ဓအလင်္ကာတဲ့တကွက်ကျော်တွယ်ဝိုက်ပြီးတော့ပြောတယ်ဒဲမပြောဘူးအဲ့ဒါတွေကိုကျွန်တော်ကတက္ကသိုလ်မှာမြန်မာစာယူခဲ့တော့သင်ခဲ့ရပါတယ်သိပါတယ်ဒီလာတော်သားတွေကဘယ်သွားတင်ပြီးတော့တက်နေကြတာတို့ဟုတ်ရောဟုတ်လို့လားလို့တန်မြတ်ရှိပါတယ်ဓမ္မဂတိကဆရာတော်တွေကလည်းဟောကြသောတွေကလည်းရေးကြတိတ်မယုံကျင်တယ်လို့ပဲလှတော်ကကိုယ်တိုင်သွားလှတော်သားတွေနဲ့အရှင်လက်လက်ပြောကြည့်ကျင်တယ်အဲ့ဒါဆိုရင်တော့ယုံမယ်လိုက်ပေါ်ပါတယ်ရှင်ဘုရားလူတွေကပင်ကားကလေးနဲ့လှတော်ရောက်လမ်းဆုံးမှာကားကလေးကိုရက်ဟိုးရှေ့အသက်50ကျော်လောက်ဆိုင်ကယ်ကလေးစီးလို့လူတယောက်လာနေတယ်ရှင်ဘုရားကသိတယ်လှမ်းပြီးတော့ခေါ်လိုက်ဟေးကိုကျော်မြင့်လာအောင်လာအောင်ကိုကျော်မြင့်ဆွဲလို့ဆိုင်ကယ်ကလေးလှိမ့်စီးပြီးတော့ကျွန်တော်တို့ကားဘေးကိုရက်သူရက်တဲ့နေရာကကျွန်တော်ထိုင်နေတဲ့ပရင်ပေါက်ဘေးပဲရှင်ဘုရားကပြောတယ်ဒီမေကွာရန်ကုန်ကလာတဲ့ဆာကြီးဆရာကြီးတွေမင်းတို့လှတော်သားနဲ့စကားပြောခြင်းလို့အဲ့ကိုကြောင်မြင့်ဆိုရဲလို့ကျွန်တော်လှမ်းကြည့်ကြည့်ပြီးတော့ပြောပါတယ်ရပါတယ်ဆရာကြီးတို့ကျွန်တော်တို့နဲ့တွေ့ရင်တော့သွားဆရာဝန်နဲ့တွေ့တယ်လို့ပါပဲလေလှတော့ကအဲ့လိုလာတာပြတဲ့မပြောဘူးတွယ်ဝိုက်ပြောတယ်ကျွန်တော်ကမေးရတယ်ဘာဖြစ်လို့တော့လို့မေးရအဲ့လိုမေးရင်သူတို့လှတော့သားချင်းဆိုရင်အဲ့ဒီကောင်ရှုံးပြီသူ့ညံမမီလို့ကျွန်တော်ကတော့ရှုံးရင်လည်းရှုံးမတတ်နိုင်ကိုမက်မသိတာပဲ။ဘာဖြစ်လို့လုံးလို့မေးရ။ဆရာကြီးစဉ်းစားကြည့်လေတဲ့
多想我那对不是不偏嘛偏也无来偏了不他们多年古路也嘛不哎路为你就能入呢这个表演就能入啊就是要来把你表了现在这个是欧嘛是因不是不偏偏也嘛多想我那对的路吧呗那时候呢这个嘛搞东国老九车就能做保家的哈那罗达是别的但是这种对我们是别的我摩托卡是干嘛太你了下一次下去一家归为哎路来表来有那罗达吃清楚了里边啊下一年没有了刚来一来门的里路的配置都蒙古没工作过年没那股都迷了有没有南安就哈达沙也是一家归漏到嘛漏来南京那罗达那对了看了呀归一看了呀你来挂是看了呀你也挂不过来大陆看了呀了都不假那边的非常多是他比较要那非常嘛就能说沙也是都要呢那罗达超要呢他也比较是他比较假这个要都说比较就能说拿草米呀了吧十分大也八来半年的十分一生血统却不是业务的我把这路路子了十分大也八路路十分五度里的对人包括里面这里也有点灵感的把老八的来生大的肌肉后天后来要走爱的没谁干没留标的能够记得下一页那他们那里的东西塞他来的啊如果你们可能得出他的家里来的哎呀我不嘛人家都面不大个人呢那一些不要的把妈妈给抱啊如果妈就会来我瞧我来帮你母面干杯没给你呀的哦别路去路路我瞧干我路路写的安安的也有人可能跟他们都安安的母面干杯没点比的我都没得到你啊你哎那牛里边是叫你拿着牛伯格后球烟幕龙中烟幕电压烟幕江马烟幕赛牛烟幕这么多腊肉要腊的可不是叫你拿着手臂滚身了不你跟他拿一路要腊肉他都杀了我们家吧的这么多个要目标给差距的杀了一家的下去的把家变没得家里来的我不嘛连个他家今天也是来个公婆来的我陪留面杀你家吧你念那边都是最多了呗那时候大家是把等多比了是把要念的在我的我也比什么那么脱别来的都要都脱了没有休息看差了叮叮叮叮叮叮叮那时候的乱七八糟那我们那边的下级啊特别是民宿也来比了提了休假了没事吧是他不能这样我们对他不特别是民宿别人的差了哈人们给收到了那都是吧多来点路的路就能嗯哦吧但是就能啊比较哦那可能是吧比较的来点哦小家里也比较的得了没嘛的哟没比较的不来了那时候来比较个吃清比较哈比较的不下去啊就能啊就能没嘛的也不知道这一毛比较来的没有那把个没得嘞那时候要家说的那个东西是留有吃的挂掉了一台这种没嘛吃清点掉的现在嘛那个东西是你要没这么个这天嘛身上没留你不能冒困你来也可能也留吃的你怎么也得没他不讲哎路啊是不要的了别下一页这么没嘛哎路标的你也是比较
နောက်ဆိုကျွန်တော်တို့လင်မယားနည်းနည်းလောက်စကားများရင်အိမ်နာအောင်နေဘယ်မှမသွားတော့ပါဘူးအဲ့ဒီပရင်းပေါက်ကိုစောင့်ကြည့်နေကြမှာပေါ့အသူတို့နဲ့ပြောရင်းနဲ့ကျွန်တော်ကဩတရားလို့ပြောတာနားထောင်ရရည်နေရတာပဲနော်ဟုတ်တယ်ဆရာကြီးကကျွန်တော်တို့ကကိုချင်းချင်းလည်းအဲ့လိုပြောပြီးတော့ရည်နေကြတာပဲခမရရည်နေတော့ကျမ်းပါလေတဲ့ဆေးရုံဆေးကန်းမလိုက်ရဘူးတဲ့ဒီလူတွေအသိမြင့်ပါလေနော်ရည်ချင်းစီစိတ်ဖိစီးမှုတွေကိုယောပါလေကျမ်းပါသက်ရှိတယ်လို့ကျမ်းပါရဲ့အသိဘုဒ္ဓရှိတယ်ဗျဆက်ပြောရတဲ့သူကကျွန်တော်တို့စီကိုဆရာဝန်တွေဘာတွေရောက်လာရင်မပြောဘူးခမရဘယ်ပြောမလဲတဲ့ကျွန်တော်တို့ကကိုချင်းချင်းပြောပြီးတော့ရည်နေကြတော့သူ့ဆေးကမ်းဘယ်သူမှမသွားကြဘူးတဲ့ဆရာဝန်တယောက်တော့ရောက်လာတယ်ခမရသူရောက်လာပြီးတော့၃ရက်လောက်နေတော့တယောက်ကဆေးသွားထိုးရတယ်တည်သွားတယ်ခမရဟိုတယောက်တလေမတော်တဆဖြစ်တတ်တာပါပဲကျွန်တော်တို့ကပြဿနာမလုပ်ပါဘူးတဲ့နောက်ခုနှစ်ရက်လောက်နေတော့နောက်တယောက်သွားထိုးပြန်တယ်ဆရာကြီးရဲ့သေးတာပဲခမရ။ဩကာယံမတော်ရင်နှစ်ယောက်လောက်ကလည်းဇက်တိုက်ဖြစ်သွားနိုင်တာပါပဲတဲ့ကျွန်တော်တို့ပြဿနာမလုပ်ပါဘူး။ဆေးထိုးရမှာတော့ကြောက်သွားတယ်ခမရ။တလားလောက်ရှိတယ်တယောက်ကမလွဲတာမဆုံးတာသွားထိုးရပြန်နေတဲ့သေးတာပါပဲ။ဩဒါကြတော့လေနည်းနည်းများသွားပြီ။ဒါနဲ့ကျွန်တော်တို့ကအထက်ကိုတိုင်စာပို့လိုက်ရတယ်ဘယ်လိုတိုင်လို့ဆိုတော့ဒီဆရာဝန်ကိုမြန်မြန်ပြောင်းရင်လဲပြောင်းပေးပါပြောင်းမပေးနိုင်ရင်လဲသင်္ချိုင်းကုန်းကိုချဲ့ပေးပါဟုတ်တော့ဟုတ်တာပဲဗျအဲ့လောက်သေးရင်လဲချဲ့ဖို့လိုရင်လို့မှာအဲ့တော့အဲ့ဒါလာတော့သာတိုင်နေနီးပဲအထက်လူကြီးများကိုလည်းသူကစာနာတယ်ဗျนีละน่ะตัวเต็มปะตัวเมจิไอ้ชาวเปี้ยงตัวล่ะเปี้ยงตัวแล้วพอเสียจี้อ่ะเป็นไงกูเชื่ออ่ะแค่เดะเลยเนี่ยอเมียจี้บาเป้ตัวเสร็จเปียวนี่ตูเนี่ยดิกูเปียวเสียดิกุมมันหมอบป่าวตบอดจ่าเลยเปียเอ้อเนี่ยยังไงนี้တော့ตัวก็ညာဟောပြောပဲလေးရှိသေးလို့ပြန်မရသေးနှုတ်ဆက်တာပေါ့လာတော့သားတယောက်ကပြောတယ်ဩဆရာကြီးကလည်းစကားလေးလည်းပြောလို့ကောင်းရောညာရောကျွန်တော်တို့ကဆရာကြီးတို့ကိုတွေ့တွေ့ချင်းတော့ကြောက်တယ်ခမကြောက်တော့ညံပိတ်တယ်တဲ့အခုအိမ်ပြန်သွားရင်လည်းဒီညံကပြန်ပိတ်အောင်မယ်တဲ့ဩဘာဖြစ်လို့ရောဆိုတော့အိမ်ကြလေမိမကြောက်တယ်ခမရအဲ့တော့ကျွန်တော်တို့သုံးောက်ထဲမှာနောက်ယောက်ကဘယ်လိုလုပ်ဆိုတော့ကာတူးဆွဲတဲ့ဆွေမင်းတနုပြုသူ့ဇက်လိုက်ကအလုံးသိတဲ့အတိုင်းဉာဏ်ရစာတွတ်ပြီးတွတ်ပြီးကမရကြောက်သူမိမမသိမြင်ရောင်းမှန်းနဲ့လိုက်ခုတ်လို့လှဲ့ပတ်ပြေးနေရတယ်အဲ့တွတ်ပြီးကိုဆွဲတဲ့ဆွေမင်းကလည်းအတူတူပဲဒီကောင်လေးမရကြောက်သူကြောက်လို့မသူ့ဇက်လိုက်ကလိုက်ကြောက်နေရအဲ့တော့လာတော့ကမိမကြောက်တယ်ပြောတော့ဆွေမင်းကဝန်းတာလေဩခင်ဗျမိမကြောက်ကြလားတဲ့ပေါ်ညိတာဗျလာတော့ကချက်ချင်းပြန်ပြောတယ်ဘယ်လူများမေးလိုက်တာလဲဆရာရဲ့ကျွန်တော်ကြောက်နေတုန်းကသာဆရာမကခုမိမကြောက်တဲ့လောက်ကြောက်ရင်ပါမောက္ခဖြစ်ပြီဗျနောက်ဆုံးကြည့်မလွတ်အောင်ပြောနိုင်ပါလေကောင်းပါလေလေကလေးမိုးလေးနဲ့အေးစစ်စစ်ပြောရတာပေါ့မအိုက်တော့ဘူးပေါ့နော်အဲ့လေရဒီထဲကိုမဝင်နိုင်ပါဘူးဘာဖြစ်လို့ဆိုဒီထဲကလေရအတော်တိုက်နေတာဘူးအဲ့တော့ကျွန်တော်အဲ့လားကလေးကိုစာပြန်ရေးတယ်လှတော်သားနဲ့
စကားအလင်ကကိုရွေကြုံတော့ယုံမာပြီဖတ်တဲ့လူတွေလည်းကိုလိုပဲပြုံးပါစေရပါစေလို့မျှဝေခံစားလိုက်တာပါပဲပြီးခဲ့တဲ့နှစ်ကကျွန်တော်ပင်လယ်ဘူးကိုသွားဟောတော့လာတော့ကိုဖြတ်သွားရကိုကားနဲ့ကိုဆိုတော့ကာသမားကိုခဏရအောင်ကွာဒါလာတော့လမ်းဆုံးပဲငါဆင်းပြီးတော့လာတော့သားတယောက်ယောက်နဲ့စကားပြောကြည့်အောင်ပဲဆင်းသွားတော့ကာလန်ပေးမှာဖိုးကြီးတယောက်ရက်လမ်းချင်းဆက်ကြီးကိုကြည့်ခုလေဘာကြည့်နေတာလဲကျွန်တော်မြင်ရတဲ့နဲ့မေးရအဲ့ဒီခုလေရက်ပြန်ပြောတယ်ဒီလမ်းချင်းဆက်ကြီးကိုကြည့်နေတာပါဗျာလမ်းချင်းဆက်ကဘာမျက်စမ်းလို့လဲခုလေဆန်းတယ်ဗျအဲ့ဒီလမ်းချင်းဆက်ကဂီယာဘောက်ကနောက်ကိုလှိမ့်လို့မရဘူးတဲ့ရှေ့ကိုပဲတိုးလို့ရတယ်ပြောကြတယ်တဲ့အဲ့ဒီလမ်းချင်းဆက်ကဂီယာဘောက်ကိုထုတ်နှားပြီးတော့စပါးဆေးကိုတက်ချင်လို့တဲ့စပါးဆေးကနောက်ကြည့်လှိမ့်နေတယ်တဲ့ရှေ့ကိုမသွားဘူးတဲ့သူတို့စဉ်းစားတာအဲ့လိုကတိကတ္တသူတို့ကတွေးရပလီလေကျွန်တော်သဘောကျဘူးလေလက်ဗလာရှိပြီတော့မီးတော့အဲ့ဒီလူကနှလုံးကနန်းတောင်းတယ်လို့ထင်သွားပုံရပါတယ်89ပါဗျာတဲ့အာလို့လည်းမရပါဘူးကျွန်တော်သူ့သဘောကျတာနဲ့ဓာတ်ပုံလေးရည်ယူခဲ့ပါတယ်သူတို့လာတော့လူတွေအဲ့လိုပြကျွန်တော်တနေ့သူတို့စီတော့ခေါ်တယ်သူတို့ဖိတ်တာပါဗျကျွန်တော်နဲ့သူတို့နဲ့တော့ခင်နေပြီဗျဆွေမျိုးတွေကြတယ်ခင်နေတော့ကျွန်တော်ပြောအေးအေးဒီနေ့ညတော့လာတော့သားစကားတွေနဲ့လာတော့မှခေါ်ရမှာပဲရည်ကြမလားတော့မသိဘူးလို့သူတို့ကပြောတယ်ခေါ်ပါဆရာကြီးတဲ့နားထောင်မှာပေါ့တဲ့ဒါနဲ့ကျွန်တော်သူတို့စကားတွေคุณน่ะပြောတာဒီပေါ့ပါဝင်ပေါ့ဟောတော့သူတို့ยีတယ်ဗျยีပြီးတော့ဟောပြောไว้ပြီးတော့တယောက်ကလာပြောတယ်ဩဆရာကြီးကလည်းยုံသားရင်းเนี่ยทมิ้นช่วยมั้ยဆိုလို့ตั้วซ้าပါတယ်กูท่องจောက်แท้อ่ะกูมิถ่าได้ยုံเนี่ยกูเปลี่ยนฉะด้วยดาเว้ยจริงเนาะฉะชิ้นดูတော့ไอ้หลูပြောနေโหลูชินเนาะฉะเสียအဲ့ဒီမှာရုပ်ရှင်တော့ရဲ့ပူပူလေးသမင်းကျွေးတဲ့အိမ်မှာချစ်စရာကဖနက်ပြောက်သွားအဲ့ဒီလာတော့လူတွေကိုမေးကျွန်တော်ဖနက်ကလေးဒီနားချွတ်ထားတာပျောက်သွားပြီအဲ့နားမှာရှိတဲ့လာတော့သားပြန်ပြောလိုက်ခမရဖနက်ပြောက်ရင်တော့မနှဲလေးပဲခိုးမှာပဲအဲ့ဒီစကားနဲ့ပြချစ်စရာဂျေနဲ့ပြီးတော့ရည်လိုက်ရတာဥကိုတက်လို့ပဲအဲ့တော့အဲ့ဒီလိုဗျဟိုသူတို့အဲ့စကားတိုက်တော့တိုက်တာပြောတာပေါ့လှတော်သားတွေဆရာတို့တိတိချာချာလို့ရွာသားတွေလည်းပါတာဘူးဒီကအရေးကြီးတယ်နော်ဒါ policy ကတိုက်တာအဲ့လိုပြောတယ်ပြောတော့တိုက်တာရဲ့တပည့်ကနေနေနဲ့ခင်ဗျားတို့ policy ကဆိုတာသိမှမဟုတ်ဘူးတဲ့ကျွန်တော်ရှင်းပြမယ်တပည့်ကဝန်ရှာရှင်းလာတော့သားတယောက်ကလှမ်းပြောတယ်ဟိုသိပါတယ်တဲ့ခေါ်လံဖားတဲ့ကာမူလားတဲ့အဲ့တော့ဒါလိုက်တာစိတ်ဆိုးပြီသူတပည့်ငါကင်တုတ်မင်းလာတော့သားမြင်ပါမှတ်တယ်လေအဲ့လိုပြခင်ဗျားစကလုံးနိုင်သွားပြောသူတို့ရှေ့မှာမလွတ်ဘူးကျွန်တော်ဤလူပြောကပြောနေ။အိုးခင်ဗျားလည်းပြောတတ်လိုက်တာ။ဘောရသလားဆိုပထူရင်နဲ့ပြီးပါတယ်ဆရာ။အော်ဟုတ်လားဆိုဟုတ်တယ်ကျွန်တော်မိန်းမလည်းပထူရင်နဲ့ပဲဆရာရဲ့။အခဲရလေးများတယ်ဘယ်ကမကျွန်တော်သမီးလေးလည်းပထူရင်ပဲတဲ့။အမိသားဆိုတော့ပထူရင်ရှိပဲလားဆို။ဟုတ်တယ်လေဆရာကြီးမြေနဲ့လှုပ်ရှားတာပထူရင်ပဲပေါ့။အဲ့တော့အများကြီးကျွန်တော်အခေါက်တိုင်းခေါက်တိုင်းသွားသူတို့ကမခင်မပြောဘူးထပ်ကူမထပ်ဘူးကြောက်စမ်းမှာဆိုဘယ်လူပြောခိုင်းပြောခိုင်းမရဘူးက
ခင်မီဆိုတော့လူပြောနေကြကျွန်တော်မှဒီကစက်ကလေးခြားထားလိုက်ရေးမှတ်လို့မရဘူးအိမ်ထဲမှာကုန်ပြန်ထုတ်ရေးရကျွန်တော်ဒီလူတွေမျိုးဆက်ပေါ့နော်နောက်လူငယ်တွေကြိုက်ဒီလူမှပြောရပါမလားလို့ကျွန်တော်စိုးရင်နောက်တစ်ခေါက်သွားတော့လည်းဖေးတိုင်းမှာကျွန်တော်လူငယ်တွေနဲ့ထိုင်သိချင်လို့မျိုးဆက်လက်ဆင့်ကမ်းရလားအဲ့မှာလူငယ်တွေကဝန်းတာတယ်ဟာဆရာကြီးကလည်းတခါလိုက်ဦးကြီးညိုတို့ကိုကျော်မြတ်တို့နဲ့ပြောပြောသွားကျွန်တော်တို့နဲ့ကိုမပြောရဘူးလေအဲ့ဒီလူမျိုးကတော့ဗျာဝီနဲ့ဗျာတာဆရာကြီးရတယ်ဇော်ကြီးဖိုးဝင်သားကိုစပြီးတော့ဘုန်းကြီးကျောင်းကိုဇောက်ထိုးလှန်နေတယ်ကျွန်တော်တို့ကတော့သူတို့ကြံတဲ့ဇော်ကြီးဖိုးဝင်သားကိုမိခင်နဲ့မိဘတွေကကြာကလေးရက်ထားတဲ့ကောင်းနေပါလေထင်တော့မသိနဲ့မြစ်တစ်ဖက်လောက်တော့ခုန်ကူးနိုင်ပါသေးတယ်ကျွန်တော်ဝန်တာတော့ဟာမျိုးဆက်ပစ်တွေမှာဒါသူတို့လက်ဆင့်ကမ်းရှိနေတယ်အဲ့တော့လာတော့သားလင်္ကာရင်းနဲ့ပြောတယ်ဘဝတွေကပြတယ်တကယ်စာပါပဲအဲ့ဒီစာကလေးလဲပါလာတော့သူတို့ဖတ်ရတယ်ဝိနေတာလို့သူတို့ကြောင်းစာတစ်စောင်ပြတစ်ဖွဲ့ရေးတယ်ပြောရှာကြပါတယ်နောက်တစ်ခုကတော့ကျွန်တော်သူများရေးတဲ့စာတွေကကိုယ့်ဘဝတွေယူကြည့်တာဘယ်သူရေးတဲ့စာတော့ဆိုတော့ခုနပြောတဲ့အီကြာကွေးပါပဲကျွန်တော်တငယ်ချင်းလို့ပြောလို့ရပါတယ်အသက်ကကျွန်တော်လည်း9နှစ်ကြီးပါတယ်စာပေသက်ကတော့ဘိုးအေလောက်ရှိပါတယ်သူအောင်မြင်တဲ့စာရေးဆရာဖြစ်နေတော့ကျွန်တော်9တန်း7တန်းရှိပါသေးတယ်ငယ်ငယ်လေးနဲ့အဲ့လိုစာရေးခြင်းကိုအောင်မြင်တယ်သူတွင်ကြပြာကြီးစာရေးတယ်အဲ့လက်ကြီးလားလို့စာရေးဆရာဒီဖြစ်တော့ခကြီးတွေမြဲရန်သွားတော့ကျွန်တော်သူ့ချက်ခင်တာကိုမင်းနဲ့ငါနဲ့ပြောတယ်ပြောသူကလည်းမင်းနဲ့ငါနဲ့ပြောတယ်ကျွန်တော်တို့အဲ့လိုပြောရတာသဘောကျကွယ်လွန်သွားရှာပါပြီသူကွယ်လွန်တော့တမ်းမြအောင်လို့ကျွန်တော်တို့ပဲသင်ကြိုလျက်ပါမိသားစုမရှိပါဘူးရှင်းရပါအဲ့တော့အဲ့ဒီအကြွေးကဆင်းတာဆင်းရတယ်တသက်လုံးသူ့လောက်ပြောနေတဲ့လူမရှိဘူးတန်တာပဲအင်မတန်ပြောတဲ့သူရေးတဲ့စာရည်ကလည်းပြောစရာကောင်းဟောပြောဝဲဟောရင်လည်းချို့သောဟာသစာရေးစရာတွေကလုံးဝမရှိရဘူးအကြွေးဟောရင်ဥတွေကိုလိတ်လိတ်တက်လာအောင်ရှိရတယ်ကျွန်တော်မနေနိုင်ဘူးပထမဦးဆုံးသူနဲ့တူတူကိုယ်ဇလုံးချောတဲ့ပွဲမှာဟောရကျွန်တော်နားထောင်နေနဲ့ဘိုက်တရားအောင်လာဆက်နားထောင်ကျွန်တော်ပေသွားနိုင်တယ်ဥရီတော်တော်နားနေတယ်ဒါနဲ့ကျွန်တော်ဘေးနားနွန်ကြားတိုင်းကိုပြောတယ်ငါတော့သွားတော့မယ်ခက်ဝေးဝေးလက်ဖေးဆိုင်တစ်ဆိုင်ရောက်ပြေးတော့မယ်အကူကဘာဖြစ်လို့လဲငါဘိုက်တွေလိတ်လိတ်တက်ပြီးနားနေပြီလို့အဲ့ဒီကောင်ကကျွန်တော်လည်းလိုက်မယ်ကျွန်တော်လည်းဘိုက်တွေတော့နားနေကျွန်တော်တို့နှစ်ယောက်စလုံးကြီးကလိတ်နေလာတာအဲ့လိုကိုပြောကောင်းတယ်အဲ့တော့ तू ကဘုထုတို့လေးတပုတ်ရေးတယ်အဲ့ဘုထုတို့လေးတည်းမှာလက်ဖဲ့ရင်ဆိုင်မှာလက်ဖဲ့ရင်မှာတော့ခြုံစိတ်ဤပြစ်ခွေလဲတစ်ခွက်သူလက်ဖဲ့ရင်စဉ်းစားကြည့်လို့ခြုံစိတ်ဤပြစ်နေရတောက်ပြီးခွေလဲကြသွားဒီလက်ဖဲ့ရင်ဘယ်လိုတော့အမှန်တော့မသိအဲ့တော့ तू ကဟာသရေးတာလည်းမကဘူးရွဲ့ရွဲ့တာညငူကလူတွေကဗျာလက်ဖေးမိုင်းချိုးရမပါဘူးဟောကြစိတ်ကြကော်ဖီဆိုရင်ခါကချိုးရင်တော့သာအဲ့တော့ဣဇာကွေးကအဲ့ဒီကောင်ကြီးမထဲတဲ့နှုတ်စီငါထဲကုန်ထဲအစမှာချိုးစိတ်ဤပြက်ခွေလဲသွားကျွန်တော်လည်းအညာသာတော့သာဆိုတော့သဘောကျတယ်ကျွန်တော်တို့ရက်မှာလက်ဖေးရေတော့မခေါ်ဘူးလက်ဖေးဆိုရင်ရင်တွေးချမ်းလက်ဖေးချိုးလို့ခေါ်တယ်ချိုးရာလေးပါမှကြိုက်တယ်အဲ့ဒါနဲ့ကျွန်တော်လည်းအကြပေးမှားတယ်မျိုးမှတ်တာနှစ်သက်လို့ကျွန်တော်နေတဲ့ခုဒီခေပင်လမ်းမတန်းကျွန်တော်အိမ်ပြင်မှာလက်ဖေးတိုင်းနေတန်းစီလို့ကျွန်တော်ရေတွက်ထားတာ78ဆိုင်ရှိပါတယ်အိမ်ဘေးနားကဆိုင်ကိုတည့်ရက်လက်ဖေးသွားတော့
စပွဲတော့ကောင်းကလေးကပါကလေးဖောင်မောင်လေးနဲ့ချစ်စရာကောင်းပါတယ်သူကျွန်တော်ပြီးပါတယ်ဘယ်လိုပြောမှလဲဆရာကြီးဆရာကြီးတဲ့သူမေးပုံကနောက်တော့ပဲကျွန်တော်လည်းဒီကောက်ပြန်နောက်ချင်တယ်ဒါနဲ့ဤကြကွေးမှာတယ်မှာလိုက်ပြောင်းချိုးစိတ်ဤပြည့်ခွေလဲတစ်ခွက်กว่าအဲ့ဒီကောင်ကျွန်တော်လှမ်းကြည့်ပြီးတော့ပြုံးတယ်ရပါတယ်တဲ့ချိုးဆရာကိုလှမ်းမှာလက်ဖေးတစ်ခွက်ဟေးချိုးစိတ်ဤပြည့်ခွေလဲကြောက်ပရောင်းကိတ်ဆုံးကြောက်ပရောင်းကခင်းညက်ထွက်တယ်ဂိတ်ကဆုံးရအောင်မယ်ဒီလက်ဖေးရင်ဘယ်လိုလုပ်တော့မလဲဟာကျွန်တော်သဘောကျတယ်ဤကြာကွေးလုံလောက်အောင်မိနေတာဒီကလေးမှဖြည့်စရာရှိတယ်ကျွန်တော်စာရေးဆရာကြီးတယောက်လုပ်ပြီးတော့ဖြည့်စရာမရှိဘူးဒီကောင်ငါတဲ့ပါတယ်ဒါလေးသဘောကျမှတ်ထားနောက်တစ်ဆိုင်သွားတော့သူတို့ရွယ်ပါပဲသူလည်းနည်းနည်းလေးရှိတယ်ဆယ်နှစ်နှစ်လောက်ရှိအဲ့ကောင်လေးကျွန်တော်မင်းဘယ်လိုပြောရမလဲဦးလေးဒီကောင်လေးတော့ဖြင်းစရာမရှိအောင်ခုနကကောင်လေးပြောတာပဲကျွန်တော်ကထည့်ပြောလိုက်ပြောချိုးစိတ်ဤပြခွေလဲကြောက်ကြောင်းကိတ်ဆုံးกว่าအဲ့ဒီခြာတိတ်ကလည်းကျွန်တော်ကြည့်ပြီးတော့ပြုံးနေပြရပါတယ်ချော်ဆရာကိုလှမ်းမှလိုက်တဖေးတဖေးချိုးစိတ်ဤပြည့်ခွေလဲကြောက်ရောင်းပြီးဆုံးတိုင်ဖက်ပက်လက်လန်ပြောင်မြောက်လိုက်တဲ့ကလေးတွေဘလောက်ဉဏ်ချိုးလို့ဆိုတိုင်ဖက်ပြီးပက်လက်တောင်လန်ကြတော့ကျွန်တော်လုံးဝမစင်စားမိတဲ့စကလုံးပါပဲဟာတော်လိုက်တဲ့ကောင်ကွာသဘောကျဒါလေးထပ်မှတ်ထားမှတ်ထားတော့နောက်တစ်ဆိုင်ကွာသူတို့ရွယ်လေးပါပဲဘယ်လိုဖြောရမလဲဦးလေးဒီကောင်တော့ဖြည့်စရာမရှိတော့ပါဘူးခုနကလေကျွန်တော်ကုံတန်းစီချခဲ့အောင်ချိုးစိတ်ဤပြခွေလဲကြောက်ရောင်းကိတ်ဆုံးတိုင်ဖက်ပက်လက်လန်กว่าအဲ့ဒီခြာတိတ်ကလည်းကျွန်တော်ကြည့်ပြီးတော့ပြုံးနေဒီကောင်နေပြုံးရင်ကျွန်တော်ကြောက်နေရတယ်ဗျဖြောစရာကိုလှမ်းမှလိုက်လက်ဖက်တစ်ဖက်ဟေးချိုးစိတ်ဤပြခွေလဲကြောက်ရောင်းကိတ်ဆုံးတိုင်ဖက်ပက်လက်လန်မြောင်းကြတဲ့ကောင်းဆိုင်အဲ့ဒီစကားလုံးนี่ကျွန်တော်တခုမှဖြည့်ပြောတာမရှိဘူးဘာဖြစ်လို့လို့ရှင်ဖြည့်ပြောရကျွန်တော်လုတ်ကိုမလုတ်တတ်ဘူးအဲ့ဒါလက်ဖေးလည်းကလေးတွေမှလုတ်တတ်တာဗျဝမ်းငန်ဖောမယ်လို့ဟုတ်လားပေါင်ကိုဘာထောပတ်လုပ်မယ်လို့ပေါင်ထောပတ်လုပ်မယ်လို့သူအနေပြုရလဲဟန်ကြနဲ့ပေါင်မုံကိုထောပတ်တုတ်တာဝမ်းနံထောမဆိုတာနံပြားကိုထောပတ်တုတ်တာဒါသူတို့ကအဲ့လိုစကလုံးကြီးတီထွင်တဲ့ကျွန်တော်မလုံတတ်ဘူးသိတဲ့ဘောကြတာပဲသို့သောကျွန်တော်ထပ်ပြီးတော့မမာရဲတော့ပါဘူးထပ်မှိုင်းပေချင်းဆုံးနဲ့ပေနေပါလေလုံရင်ကိုယ်ပဲခံရဘူးအကျွန်တော်အဲ့ဒါလေးကိုသဘောကျလို့စာလေးတစ်ပုဒ်ပြန်ရေးပါလေဟာတာဝတ္ထုလေးတပုတ်ခေါင်းစဉ်ကကိုယ့်တဲ့သာသောကလေးများဒီကလေးတွေကိုယ့်တဲ့သာပါလေကျွန်တော်ဒီရတ္တပန်လက်ဖေးတဲ့ဆိုကျွန်တော်အိမ်နဲ့နည်းချင်းဆိုင်ပါပဲအဲ့ဒီဆိုင်ကိုကျွန်တော်သွားသွားလက်ဖေးတောက်နေရှိတယ်လေနှောင်းကပေါ့နော်ဟိုအဲ့ဒီဆိုင်မှာကာရာအိုကေဖွင့်ဖွင့်ထားတယ်ဗျအဲ့ဒီသချင်းလေးတပုတ်ကျွန်တော်တော်တော်သဘောကျအိုးရှင်ရဘယ်လိုရေးတာဆိုတော့ကိုကိုကျွန်တော်ကိုခြာတိတ်လို့မခေါ်နဲ့ကိုကိုနဲ့ကျွန်တော်အရက်ချင်းတိုင်းကြည့်မလားမိကနေပြီးဒါကလေးလားဟာကောင်းတယ်ကွာကောင်းမလေးကသူ့ကိုရွယ်ကိုသူ့စိတ်ကစားပြီးတော့ဟိုကသူ့ကိုကလေးလို့ဆက်ဆံနေတော့မကျေနပ်တော့အရက်ချင်းတိုင်းမလားတွေဘာတွေလုပ်ပြီးတော့ပြန်ထောင်းနေတာဒိဗေလေးကလည်းရေးတတ်လိုက်တာသဘောကျနောက်တနေ့လက်ဖေးရသွားတော့တော့အဲ့ဒီဆိုင်ကစပွဲသူလေးကဒီသချင်းကိုဖြတ်စည်းပလိုက်ပါပြီကိုကိုကျွန်တော်ကိုဆိုက်ကားနဲ့မခေါ်နဲ့ဟောပြတ်ပါပြီ तू ကဆက်ဆူနေသေးကိုကိုနဲ့ကျွန်တော်အရက်ချင်းတိုင်းကြည့်မလားသေတာနီးပြီဒါကလေးလားလုံးဝကိုပြတ်သွားတာပါပဲဒီကောင်ကြည့်ပြုံးမနေလဲရပါဘူး
တော့ကလေးတွေကိုသင်မသေးဘူးเนาะကျွန်တော်အဲ့လိုမလုပ်တော့ဘူးဖြတ်တယ်ဒီကောင်တွေလုပ်တယ်ကျွန်တော်အိမ်မှာကျွန်တော်မိမလေးရှိတယ်ရှင်းနေသမီးသူတော်လုပ်တတ်တယ်ဗျသူတို့အเจ้าမှာဆိုရတဲ့ရှင်းရှိတယ်အာဇာနီဗုဒ္ဓဘာသာမျိုးသာတိုင်ကြီးကောင်းပါပြီရှင်းလေးအဲ့ဒါကိုသူကဖြတ်ဆိုတယ်အာဇာနီနဲ့ကဘာဘူးဆိုင်ဆိုင်ခံလိုက်အာဇာနီရဲ့ဒီစားသူခက်ကဆိုတယ်ကုန်ပါသွားဟိုသူလက်ကတာပြီကလေးတွေကိုသွားချင်သေးလို့မရနော်ဒါကိုမသိတဲ့လူတယောက်ကကောင်လေးတယောက်ရဲ့အိမ်ထောင်ထဲမှာတရားရင်လေးကိုမြင်တယ်အချောင်ရမလားလို့သွားနှက်တယ်ဟဲ့ကောင်လေးမင်းနဲ့ငါနဲ့မင်းအမေဖြေလို့ရအောင်မင်းမေးတာကငါကမဖြေနိုင်မင်းကို200ပေးမယ်ငါမေးတာကမင်းကမဖြေနိုင်ငါ100ပဲပေးတော့ကောင်ကလေးကပြန်ပြောတယ်မလုပ်ချင်ပါဘူးဦးလေးရဦးလေးရလူကြီးကျွန်တော်ကကလေးကျွန်တော်ရှုံးမှာမရှုံးပါဘူးကွာမင်းရှုံးရင်100ပဲပေးရငါရှုံးရင်200တောင်ပေးရလုပ်ပါကွာအတင်းခိုင်းနေတော့ကလေးကငင်းလို့မရကျတော့စိတ်ပြက်လာပြီးတော့အဲ့ဒါဆိုလဲကျွန်တော်ရင်မင်းမယ်ဦးလေးရအေးပါမင်းပါကွာတလိ္ဆာတကောင်ရှိတယ်ဦးလေးခြေတော့ကလုံးချောင်းပါတယ်ဘလို့နည်းနည်းကောင်းစားတယ်နှစ်ချောင်းလည်းမဟုတ်လေးချောင်းလည်းမဟုတ်ဘာကောင်ပါလဲဘုရားဆက်ပြောဂျိုကလည်းသုံးချောင်းပါတယ်ဟိုဆိုးတယ်ဘိုးကလည်း3ခုအမိကလည်း3ချောင်းအဲ့ဒါဘာကောင်လဲပြောဦးလေးဘုလူစဉ်းစားရင်စဉ်းစားလို့ကမရနည်းနည်းကြာတော့ကောင်လေးကပြောလေဦးလေးမသိဘူးကွာပြောယူတော့အိတ်ဆောင်နဲ့200နံကိုဆောင်းကြီးအောင်ပေးသူစကားနဲ့သူပေးရတာပေါ့ပြီးလည်းပြီးရောကောင်လေးကဦးလေးမေးလိုက်မေးတော့သူကပြန်မေးဖို့စဉ်းစားရင်းနဲ့အခုနောက်ကောင်သိချင်ဘာကောင်မသိမကျေနပ်ဘူးအဲဒီမြန်မမေးတော့ဘူးကွာလေအခုနောက်မေးမေးတဲ့ကောင်ပြန်မေးမယ်အဲ့ဒါဘာကောင်လဲပြောကောင်လေးကတရားတန်ထုတ်ပေးလိုက်ဒီရောက်ကျွန်တော်လည်းမသိပါဘူးကလေးသွားနှက်တဲ့ကောင်တရားရှုံးသွားတယ်လူတွေတဲ့ကိုကိုကိုဘာကောင်ကြီးဖြစ်နေနေပြောလိုက်ကြတယ်ငါကသိတာပဲငါကတော်တာပဲငါကတတ်တာပဲငါလိုလူစမှုရှိသေးရဲ့လားမင်းကငါဘာကောင်မှတ်တယ်လေငါလားမစမ်းနဲ့ငါလားမချိုးနဲ့မောသွားမယ်ငါလားမချောင်းနဲ့မှောက်သွားမယ်အိုးငါပြောလိုက်တာကျန်တဲ့ကောင်ကြီးအကုန်လုံးငါနဲ့မရှင်းနိုင်ဘူးလို့ပြောလိုက်ဘယ်ဟုတ်မလဲသူသိပြီးတော့ကိုမသိတာအများကြီးပါပဲဒီလိုပါပဲကိုသိတာကိုသူမသိတာလည်းရှိမှာပေါ့လူတွေကနည်းနည်းပါးပါးတော့အတွေ့အကြုံကလေးရစာလေးပါကလေးနည်းနည်းပါးပါးတော့ဖတ်နည်းနည်းပဲသိသေးတယ်အများကြီးသိပြီလို့ထင်တယ်လူဓမ္မရာပါပဲတီးတဲ့တိုက်ရယ်ပူကြည့်လား40 50ရောက်စာတွေလည်းအများကြီးဖတ်လာပြီအဲ့ဒီခါကျတော့ဘယ်လိုသိလာတော့ဆိုဩနာမတိသေးတာလေအများကြီးရှိပါသေးသလားလို့နားလေလာလေတိရကြီးပြီပေါ့60 90ရောက်ဘဝအတွေ့အကြုံနေရောစာရီဖတ်တာရောအများကြီးသိလာပြီဆိုမှကိုဘယ်လိုနားလေလာတော့ဆိုတော့ဩတကယ်ကြတော့ငါသိတယ်ဆိုတာဘာမှမရှိသေးပါဘူးနာမတိသေးတာတွေကပုံများတာပါလားအဲ့ဒီလိုတွေးပြီဆိုမှလူဟာအသိအတိရင်းချက်လာပါလေ။မဟုတ်ရင်သိသိတဲ့ခြင်းနေသေးသမျှမင်းငယ်ပါသေးတယ်၊နှုတ်ပါသေးတယ်လို့တွေးချော်နေတာနဲ့တူတူပါပဲ။အဲ့တော့လူတွေဟာဘုသူ့ကမှအထင်မသေးပါနဲ့။သူ့နေရာနဲ့သူတော်နေကြတာပါပဲ။သူတတ်တဲ့ပညာရမှကျွန်တော်မတတ်တာအများကြီးပါပဲ။ဒါလေးပဲရှိပါတယ်အဲ့ဒီခါမှာကျွန်တော်တို့ဒါကိုပြီးသူများကိုအထင်မသေးရပါဘူးမစော်ကားရပါဘူးကိုယ့်ကိုယ်ကိုယ်လည်းအထင်ကြီးမှုမလိုခဲ့တော့ပါဘူး
အသင့်တည်းနှလုံးသွင်းနိုင်ပါလေမထုံနေကြတဲ့လူတွေကလည်းဟိုရိုးရိုးရွားတဲ့တယောက်မှမရှိပါဘူးကြောက်ချပြီးတော့မှစိန်ခေါ်ထားတဲ့ပုံမျိုးနဲ့နားဆောင်ပျော်စမ်းกว่าအဲ့တော့အဲ့လိုဒိဋ္ဌမျိုးပြောရတာအင်မတန်ကောင်းပါတယ်ကျွန်တော်တို့ကတခါလေကြတော့ရိုးရိုးရွားတဲ့ဒိဋ္ဌပြောနေတယ်ဘယ်ချိန်ကုန်ထပြန်သွားမလဲမသိကြောက်နေရနာရီတကြီးကြီးနဲ့ပြောရအဲ့တော့ကျွန်တော်ကျိုးလည်းရှိနိုင်တာလေဘဝမှာအစားဆိုကျွန်တော်ဘဝကအတွေ့အကြုံလေးပါပဲလူတိုင်းကျွန်တော်လူအတွေ့အကြုံမျိုးလည်းရှိနိုင်ပါလေလူတယောက်တိမ်ငယ်စိတ်ရှိမြင့်ညံ့ပြီးညံ့တယ်ကျွန်တော်ငယ်ငယ်ကအလုံးတိမ်ငယ်စိတ်ကြီးကြီးရှိပါတယ်သိပြီးတိမ်ငယ်တာပဲဒါမှမဟုတ်ကျွန်တော်ထညာညံ့ပါပဲညံ့ပါလေကျွန်တော်မှာတိမ်ငယ်စရာအကြောင်းတွေလည်းရှိပါတယ်လူတိုင်းမှာလည်းပိန်နေစရာဒီတဏီမုတ်တဏီတမျိုးမုတ်တမျိုးရှိပါကျွန်တော်ရွာကလေးကဟိုးထက်ညာစစ်နိုင်ဆိုတဲ့မျိုးလေးမျိုးကလည်းသေးသေးပါပဲအဲ့မျိုးသေးသေးရဲ့အနောက်စူးစူးမှာ6မိုင်လောက်ဝေးပါတယ်တော့ရွာကလေးပဲအင်ဂျီ100လောက်ပဲရှိပါတယ်တရွာလုံးကတော့လယ်သမားရှိပါပဲကျွန်တော်အဖေကိုယ်တိုင်လည်းလယ်သမားပါပဲသူကကိုယ်ပိုင်လေကလေးရှိတော့သမင်းနဲ့မှစားပါလေကျွန်တော်၅နှစ်သားကြောင့်အဖေကွယ်လွန်သွားပါငှက်ဖြာယောဂနဲ့ကွယ်အမေက24နှစ်မှမုတ်ဆိုးမှဖြစ်မလုတ်တမကင်တတ်တော့လေယာစီးပွားကလေးပြတ်သွားကျွန်တော်ကိုဖေကြီးနဲ့အမေကြီးကခေါ်ယူမွေးစားပါလေအဖေကြီးကတော့အဲ့ဒီရွာကလေးမှာသူတယောက်ပဲလယ်သမားမဟုတ်တာသူကဘာလို့ဆိုတော့မူလာတန်းကျောင်းအုပ်ဆရာကြီးပါပဲသူကမူလာတန်းကျောင်းအုပ်ဆိုလို့သူ့မှာလက်ထောက်ကတော့တယောက်မှမရှိပါဘူးသူကတယောက်ထဲအုပ်နေရတဲ့ကျောင်းပါပဲဖခင်ကျောင်းလေးကကျဉ်ချင်းပါပဲသေသေးလေးပါပဲဒီဘက်နားမှာကလေး20လောက်သင်္ဘုံကြီးတစ်ချက်ထောင်ထားသင်္ဘုံကြီးဆိုလို့လည်းကောင်းကောင်းမဟုတ်ပါဘူးသူ့ပြားပေါင်းကုတ်ထားတာပါဒီဘက်နားမှာတငယ်တန်းကြီးကလေး18ယောက်လောက်ဒီမုံကြီးတစ်ချက်ဒီနောက်နှမ်းမှာပထမတန်းကလေး14ယောက်လောက်ဒီနောက်မှာဒုတိယတန်းကလေး12ယောက်လောက်ဒီနောက်မှာတတိယတန်းကလေး6ယောက်လောက်ပဲရှိတယ်။ကိုနှမ်းမှာစရုပ်ထတန်း4တန်း2ယောက်3ယောက်ပဲရှိတယ်။တငယ်တန်းလေးမှာလူများအတန်းကြီးသွားလေလေလူနေသွားလေလေလေးရန်ကြတော့လူမရှိသလောက်ချက်သွားဖဖြစ်တာတို့ကျွန်တော်တို့ရွာလေသမားကြီးကဒုတိယတန်းလောက်အောင်လို့သေစားစင်စားဖတ်တိုက်တော်ရပေါ်ကြုံထုတ်သွားကြွဲကြောင်ခိုင်းနှွားကြောင်ခိုင်းနေအဲ့ဒီကြောင်ကလေးမှာတန်းနဲ့တန်းနဲ့ဘာမှကာချားထားတာမရှိပါဘူးတင်မုံကြီးတစ်ချက်ရှိရင်တန်းပါကာလို့လည်းပဲဖြစ်တယ်ဆရာတယောက်ထဲခလေကောင်ကထိုင်ကြည့်နေအတန်းအားလို့မြင်ရဆရာကကြည့်နေကုံငိမ့်နေဖေကြီးကတကယ်လို့ပထမရန်လေးကိုသွားစာပြနေလေးရန်ကောင်တွေကိုကြောပေးလိုက်ပြီအဲ့ချိန်မှာလေးရန်ကောင်တွေပြင်မုန်းချင်းခုတ်ကုန်ရပြန်ပွဲချကုန်ဖေကြီးကပြေးရပြန်စူးရပြောရဖြေရအဲ့လိုလုပ်နေတော့ဒုတိယရန်ကကောင်ကြီးကနဗန်းချကုန်ပြန်ပြီနောက်ကျော်ပေးလိုက်တာကိုဒုတိယရန်ပြေးရပြန်ပြီနေ့စဉ်မြင်ရတဲ့မြင်ကွင်းပဲအဖေကြီးခမညာစာတင်ရတာကနည်းနည်းရံပွဲဖြစ်နေရတာညံညာပဲဒီကြောင့်လေးမှလည်းရန်သာဆိုချက်ကမူလရန်ပညာသင်ခဲ့ရပါလေအဲ့ဒီကြောင့်လေးမှကျွန်တော်သိကြိုက်တာတစ်ခုရှိတယ်ဘာလဲဆိုစာမေးပွဲလုံးဝမရှိပါဘူးပထမဆန်းလည်းမရှိဘူးဒုတိယဆန်းလည်းမရှိဘူးအတန်းနေစာမေးပွဲကြီးလည်းမရှိဘူးဟိုးသိဟန်ကြပါဘူးဘာစာမေးပွဲမှမဖြေရပါဘူးနွေရာပြည်သူများကျောင်းနေပိတ်ကျွန်တော်တို့ကျောင်းလည်းခက်တီတီနဲ့ပိတ်ချတာစာမေးပွဲတွေပြီးသွားတဲ့သဘောပါကျောင်းပြန်ဖွင့်တဲ့ခါကျတော့ဖေကြီးကကိုပရင်းမောင်နာကအကောင်းကြီးဒီစပွဲနာကိုရွှေ့လိုက်တန်းတက်သွားတာပါပဲဒီစပွဲနာကအကောင်းကြီးကောင်းရင်ပေါက်ကိုသွားလိုက်လေရန်ရောက်သွားတာပါပဲ
တယောက်မှလည်းမကြပါဘူးဘယ်ကြမလဲဖြေမှမဖြေရတော့မင်းကြောင်းမှဆက်တယ်နေတနေ့တန်းတော့မှန်မှန်တက်နေမှာထွက်သွားရင်တော့မရတော့ဘူးလေအဲ့လိုနဲ့ကျွန်တော်ကလေးတန်းရောက်သွားကျွန်တော်လေးတန်းရောက်တဲ့နေ့ကျတော့ဖေကြီးကစာမေးပွဲဖြေရမယ်ဩတစ်သက်လုံးမဖြေဘူးတဲ့စာမေးပွဲဘယ်လိုလုပ်ဖြေရမှန်းလည်းမသိအဲ့တော့ဟိုသိုးတာအဲ့ဒီနှစ်ကစားတာလေးတန်းကဘုတ်စီတဲ့ကိုရွာကိုကြောင်ဖြေလို့မရဘူးစစ်နိုင်မျိုးကအစိုးရထက်တန်းကြောင်သွားဖြေရမယ်တဲ့ဟိုသိုးတာပေါ့အဲ့ဒီနှစ်ကကျွန်တော်တို့ကြောင်မှာလေးတန်းကြောင်သားကလည်းများများစားစားပါပဲကျွန်တော်တယောက်ထဲရှိပါတယ်အဖေကြီးကသွားဆိုတော့လေကြောက်တော့သွားပေါ့ဖြေတော့လေကျွန်တော်အောင်သွားပါတယ်အဲ့တော့အဲ့ဒီနှစ်ကကျွန်တော်တို့ကျောင်းရဲ့လေးတန်းအောင်ချက်ကတော့ຢာနှုံးကြီးပါပဲကျွန်တော်တယောက်တည်းဖြစ်တယ်တယောက်တည်းအောင်တော့ຢာနှုံးကြီးပေါ့ကျွန်တော်ကြရင်လည်းຢာနှုံးကြီးကြမှာပါပဲစစ်နေမျိုးပေါ်နာမည်ကြီးကျောင်းက54ယောက်တွင်နေဗျ50အောင်နေ4ယောက်ကြတယ်ကျွန်တော်တို့ကျောင်းရဲ့အောင်ချက်ကိုမမီပါဘူး4ယောက်ကြတော့ဖေကြီးကသဘောကျတော့ပေါ့မင်းမျိုးကြောင်းဆက်တယ်ရမယ်ကျွန်တော်ရင်မျိုးကြောင်းသွားတက်တယ်တယောက်မှမရှိပါဘူးဖေရှိမလဲလယ်သမားတွေကသာသမီကိုဆက်ဘင်းဝယ်မပေးနိုင်ဘူး6မိုင်ဝေးတော့အသွားပြန်12မိုင်ဖေကြီးကတော့သူ့မျိုးကိုစတတ်စေချင်တယ်တဲ့အကြောင်းချက်ဆိုတော့ဘင်းကလေးတစ်စင်းဝယ်ပေးမယ်ဆိုတော့ကကျွန်တော်ကမကောင်းပါဘူးကျွန်တော်လေးလောက်အောင်တဲ့နေ့မှာဖေကြီးကအငိမ့်စားယူရတယ်အဲ့ဒီတော့55နှစ်ဆိုရင်ငြိမ်းစားယူရတယ်အဲ့တော့လာကမရတော့သူ့မှာဝင်ဝင်ရှိတော့ဟိုးအရင်ကရှစ်စုမစုငွေကလေးနဲ့ဘိန်ကလေးတစ်စင်းရောက်လိုက်ရှာငွေအားကနေလို့ရလာတဲ့ဘိန်ကလေးကအတော်အိုးပါတယ်ဘလောက်များအိုးလို့ဆိုရင်အဲ့ဒီတက်ရရနေခုလောက်ကြီးတဲ့အထိအဲ့ဒီဘိန်လောက်အိုးတာတစ်ခါမှမတွေ့ဘူးပါဘူးကျွန်တော်ဘိန်းတစ်စင်းလုံးမှာအယောင်တောက်တဲ့နေရာတနည်းအားမရှိပါဘူးလက်ကင်မဲမဲလေးပဲမဲမှာပေါ့တန်ကြီးတွေတက်ဂွေမဲစပုတ်တံတစ်ချောင်းမကြံအကုန်မဲအဲ့ဒီဘိန်းအိုလေးကိုဝယ်ပေးတဲ့အဖေကြီးရဲ့ကျေးဇူးကိုညိုညိုသိသိရှိခိုးကြတော့ပါလေဒီဘိန်းလေးကိုလည်းကျွန်တော်ချစ်ပါတယ်ကျွန်တော်တသက်မှာပထမဦးဆုံးရဘူးတဲ့ဘိန်းတရားအလုံးမှာဒီတစင်းရှိဒီဘိန်းအိုတော်မှာသူများမှမရှိဘူးကျွန်တော်ဘိန်းစီးရင်ကြွားရက်ကလေးတွေဝိုင်းအောင်ကြည့်ကြဘိန်းကလေးနှစ်ဘိန်းကိုလက်ကင်ကလေးနဲ့မလဲအောင်ထိန်နိုင်တယ်ကွာအံ့ဩလို့ကျွန်တော်လည်းလက်တစ်ဖက်တောင်လွတ်ပြလိုက်ပြီမင်းတို့ပြချင်တာနှစ်ဖက်တောင်လွတ်လိုက်ချင်တယ်ဂျွန်းပြကြမှာကြောက်လို့ကလေးဆိုကြွားကျင်တာပေါ့ဆမ်းမလူကြီးတောင်ကြွားသေးကြွားကျင်သေးတာပဲအဲ့တော့ကိုရွာမှာတော့ကိုဘင်းကလေးနဲ့ဟုတ်လို့စစ်နေမျိုးကိုကြောင်းကြသူတို့ဘင်းကြီးက relieving ဟမာဘင်းအဲ့ဒီခေတုန်းက relieving ဟမာဘင်းတစ်စင်းမှာ350ပေးရတာလေးတော့အောင်လို့သူတို့ကလေးကိုဝယ်ပေးတာပေါ့ဟိုသူတို့ဘင်းကြီးကနေရောင်ထဲမှာစီးသွားတပြောင်ပြောင်တလက်လက်နဲ့ကျွန်တော်ဘိန်းကတော့ဘာရောက်မှမထွက်ကျွန်တော်ကတော့အစဉ်ပြေအောင်တွေးပါကောင်းတယ်လို့ငါဘိန်းကနေအောင်လဲစီးသွားရင်ဘသူမျက်စိမှာဒုက္ခမပေးဘူးဘယ်ပေးမလဲအယောင်မှမထွက်တာအဲ့တော့ဘိန်းကြီးရှင်တော့ကျွန်တော်ရှုံးတာပေါ့မုံဘိုးကြီးရှင်တော့လည်းရှုံးတာပဲအဖွာကကျွန်တော်ဒီနေ့မှတမူပဲပေးနိုင်အဲ့တုန်းကမူးခက်မခက်ပြတမတ်ဆိုရင်ခေါက်ဆွဲတော့မုံဒီတော့လက်တော့ဆုံးအကုန်စားလို့ရတမူမကတ်နိုင်ဘူးပါစားရကိုညာဒေသဂျုံစီကိုခညက်နဲ့ပြစ်နေအောင်ကျိုးအုံကြီးဆံမုံလေးဖြူထားတမူကိုစားရင်ဘိုက်ကိုကားသွားတာပဲဤဆိုင်သွားတာပဲအဲ့တော့ကျွန်တော်သိပ်သဘောကျနေလိုက်ဂျုံယူတစ်ခွက်တစ်ခွက်မှန်မှန်ပြီးရရင်အသက်ကြီးလို့ကျမ်းမာရင်းနဲ့အဟာရအကြောင်းကိုကျွန်တော်ဖတ်တဲ့ခါကျကိုကျန်းပန်ကံကောင်းခဲ့တာဘူးအဲ့ဒီဂျုံစီးနဲ့ထညက်ကိုကြိုထားတာတဲ့ကလေးရွယ်လူငယ်တယောက်တည်း
ခွန်အားကလည်းဖြစ်စီတယ်ကျွန်တော်အရက်6ပြည်ရှိပါတယ်အဲ့ဒီဂျုံယူတွေကျေစုနေမှာပါပဲဟိုလက်တော့ဆုံနေပါတယ်စားတဲ့အကောင်လေးဝန်းလျှောနိုင်ပါတယ်ကိုမစားနိုင်တော့လေအဲ့လိုပြောရတာပါပဲအဲ့တော့မုံဘိုးချင်းရှင်တော့လေကျွန်တော်ရှုပ်အဝတ်စားချင်းရှင်တော့လေရှုံးတာရှုံးမှာပေါ့ဘိန်းကအိုးလန်းကကျန်းတတိုင်းတိုင်းလဲလဲရင်လည်းမသက်သာပါဘူးဂျုံပြစ်ကြဖုံးကြီးကပြီးတစ်ချိန်လဲတော့ခါတယ်နှစ်ချိန်လဲတော့လေကျွန်တော်ခါပြီးတယ်ဗျသုံးချိန်လဲတော့မခါရင်တော့ခါရင်လဲပြန်လဲဦးမှာပဲအဲ့တော့မြို့ချောင်းသားကမှအာလုံးပေါင်းခါတော့မယ်အဲ့ဒီကြတော့လေဗျာချွေးနဲ့ဘုံနဲ့ကတ်တော့အင်းကြီးကလေးတွေကပေလို့နွမ်းလို့သူတို့ကတော့ဗျာကြောင်းတဲ့အင်းကနီးဘိန်းကကောင်းလမ်းကကောင်းအင်းကြီးမီးဘူးကြချူဖွေးလွားလို့အရေးရောင်ချင်းဘယ်လိုလုပ်တူပါမလဲတကယ်တော့ပိဿချင်းလည်းမတူပါဘူးသူတို့ပိဿကလေးတွေကဘိုးကောင်းပါလေကြောင်းသိန်းကြီးတူရင်လည်းသူတို့လုံကြီးလေးတွေကပူစိမ့်ပါလေကျွန်တော်တမင်လိုက်ပြိုင်တာမဟုတ်ပါဘူးကလေးပဲမသိမသာရှိုးလိုက်ငင်းနေရတာပဲရှုံးမြန်ပြီကဲအဲ့ဒါလေးရှုံးရင်ရှုံးပါစေကွာစာကြမင်းကตายရင်ပြီးတာပဲစာကြတော့လေရှုံးတာပဲရှုံးမှာပေါ့အဖေကြီးကြောင့်မှာအတန်း6တန်းရှိတာမှဆရာကတယောက်ခဲသူတို့မျိုးပေါ်ကြောင့်မှာကလေလံဘုရားရေးကြည့်တယ်တဲ့6ပါးသာရှိရှားဆံမှ6ရောက်တင်တာဗျတင်ချာကျွမ်းတဲ့ဆံမှကတင်ချာတင်တာပုံပြောကောင်းတဲ့ဆံမှကမြမာစာနဲ့သမိုင်းကိုတင်တာပုံဆွဲကောင်းတဲ့ဆံမှကပထဝီကိုတင်တာအိုးသူတို့ကတော်ချင်နိုင်တော့တတ်ချင်နိုင်တတ်ကျွန်တော်ကအဖေကြီးကြောင့်မှာရန်ပွဲချင်းနေရတဲ့ကြောင်ဆရာတယောက်ချင်းလေးလားအောင်ငါးတန်းချင်းတူတူပဲလို့ကျွန်တော်ကပခုံးချင်းရှင်မိပါလေတခုံနဲ့ထိုင်ရတာကိုတင်ချာဆရာမဝင်လာမှကျွန်တော်ဒုက္ခရောက်တာပါပဲတင်ချာဆရာမကပု္ပ္ပာ၃ခုပေးပေးထားတဲ့ပု္ပ္ပာများကို၃ချက်တွင်နည်းနဲ့တွက်ပါ၃ချက်၃ချက်မသိဘူးအဖေကြီးကြောင့်မှသုံးချက်တွင်နည်းမရှိဘူးအပေါင်းနှုတ်မြောက်စားပဲရှိတော်ကြောင်းပဲကျွန်တော်သုံးချက်တွင်နည်းကိုမသိတော့ကလေးကိုညာမီသမျှလျှောက်တွေးတာပေါ့သုံးချက်တွင်နည်းဆိုတာတခြားမဟုတ်ငါမတွက်တတ်ရင်သုံးချက်ရိုက်ခံရမယ်နည်းပဲဟုတ်ကြောက်တာပေါ့ကြောက်တော့ဘယ်ဘက်ကအကောင်ကြည့်ရလဲဒီကောင်ကမြို့เจ้าကအောင်နာကတ္တတဲ့ကုံလို့တွေ့နေပြီအဲ့ဒီကောင်ကလည်းပြကျွန်တော်ကြည်မင်းသိတာနဲ့ကြော်ကုံကြီးနဲ့ဖိတ်ွယ်ပလိုက်မကြိုက်ဘူးမကြိုက်မကြည်ဘူးပေါ့ကွာကလေးမှလည်းမာနရှိတာပဲဆိုတော့သုံးချက်ရိုက်မှကြောက်တော့ညာဘက်ကကောင်ကြည့်ရတယ်သူလည်းတွေ့တတ်တယ်မြို့ချောင်းကအောင်တာအဲ့ဒီကောင်ကလည်းကျွန်တော်ကြည်မင်းသိတာနဲ့ဗလာဆာရွက်ကိုထောင်ပြီးတော့ကာလိုက်ခုဘက်မှကတ်တွေ့မမြင်ရတော့ပါစာချက်သူများကိုပြောပြရစေအဲ့ဒီနေ့ကျွန်တော်ဘဝကိုတဆစ်ချုံပြောင်းသွားတဲ့နေ့ပဲကျွန်တော်ကောင်းမွန်မှတ်မိတာပေါ့ဟိုးငါဒီမြို့ပေါ်မှာအကြောင်းသားများကိုဘာတစ်ခုမှမမိပါလားသူတို့ဒီငါ့ရဲ့စသရာရာတာလွန်ကြကိုဤငါဒီသူတို့အောက်မှာတဆစ်နေရရှိလေဤတော့မှမွေးတဲ့ငါဒီမြို့မှာမွေးတဲ့သူတို့လူညံလည်းမကောင်းမျိုးဘောကကျောင်းသားတွေကိုကျွန်တော်ညနေချင်းဆိုင်ပြီးတော့စကားပြောဖို့တော့ဝန်လေးလာပါရဲ့ခဏခဏခေါင်းလုံးလေးအသာဖြစ်ပါရဲ့ညံ့သွားလိုက်တာစာလဲကျွန်တော်မစူးစားတော့ပါဘူးစူးစားရင်လဲသူတို့ကမနိုင်ဘူးလို့ထင်ပါတယ်ရှေ့မှာဘာမှမနိုင်တာပဲအဲ့တော့ကျွန်တော်မစူးစားတော့စာညံ့ကိုကိုကိုစာညံ့တဲ့ခါပို့ပြီးတော့ညံ့နေလို့ထင်သွားပြန်နေညံ့နေထင်တော့မကြိုးစားမကြိုးစားတော့ပုံညံ့အဲ့ဒီအညံ့မညံ့ကဟိုးအောင်တုံညရောက်ကျွန်တော်ဆွဲဖြုတ်ချသွားတာပါပဲအလဘဆာမေဝဲကျွန်တော်တစ်ခါမှမအောင်ခဲ့ပါဘူး6ပါးသာဖြေရအမြဲတမ်း
လေးပါတာကြတယ်သင်္ချာတန်ခံကြတယ်ဘဲဥတွေပါရင်ဟိုဖော်ခြင်းတော်ခြင်းပါပဲသင်္ချာညံ့လူ60ရှိတဲ့တန်းထဲမှာကျွန်တော်ရဲ့ပိုရှင်အဖြစ်42နောက်မှာရှိပါတယ်တဝက်ထိမလာဘူးပါဘူးကျွန်တော်အောက်မှာကြောင်ကြီးနဲ့ကြောင်ရက်ပဲရှိပါတော့တယ်အတန်းထဲမှာပထမဒုတိယတတိယကျွန်တော်တစ်ခါမှမရဘူးပါဘူးကောင်မလေးနှစ်ယောက်နဲ့ကောင်လေးတစ်ယောက်နဲ့အဲသူတို့သုံးယောက်ပဲအလဲလဲနဲ့လူယူနေကြတယ်ဗျယူဖို့ဒါသူတို့ကိစ္စပဲကိုနဲ့ဘာဆိုင်နာမှတ်ကျွန်တော်တို့မနာလိုစိတ်လည်းမရှိပါဘူးလူကျင်စိတ်လည်းမရှိပါဘူးကိုယ့်ဘာသာကို40နှစ်တော့မှအေးစိစိနေနေတာပါပဲခက်ညံ့ညံ့ကျွန်တော်ပါပဲညံ့အဲ့ဒီမှာမြန်မာစာလေးတစ်ပါးလာပဲကျွန်တော်မဆုံးကံကောင်းလာစဉ်နှစ်ပါးသာအောင်နဲ့ထဲမှာမြန်မာစာတိုင်ခံပါတယ်တနေ့မြန်မာစာဆရာမကအတန်းနဲ့ဝင်လာပြီးတော့သင်္ဘုံကြီးပေါ်မှာကြဗျာကလေးနှစ်ချောင်းရေးပြီးတယ်ကျောင်းကထနောင်းမင်းကြီးနောင်းကလွမ်းအောင်ကူချွဲပရောဗျူပြင်းမြက်ကမြေစာချူးလာတဲ့ဖိုးတောင်သူတဲ့ပြေးထားတဲ့ကြပြာကိုတင့်လျော်ရခေါင်းစဉ်တက်ပြင်းမြက်နာကစာစီကုန်းပါဟိုးကျွန်တော်လုတ်တက်တယ်ပြီးတယ်ရေမလို့ပြင်းနေတော့ဒီကျောကုန်းကြီးနဲ့ွယ်တဲ့ကောင်ဒုက္ခရောက်နေပါပြီကျွန်တော်လှမ်းမေးဖះဖះကျိုးဆိုတာဘယ်လိုកောင်မျိုးလဲဟာမျိုးဟာកောင်ကျိုးမသိဘူးကျွန်တော်သိတာပေါ့ကျွန်တော်တို့ရောမကျိုးနှကောင်ပဲကမလဲအုပ်လိုက်ရှိတာပဲဟာဟဲ့ရောကျိုးဆိုတာခိုးလောက်ရှိတယ်လေလက်ဘင်းမှာပျောက်ပျောက်ကလေးတွေနဲ့တကူကူမြည်တာကျိုးပေါ့ကွာညာဘက်ကဗလာစာရဲထောင်နဲ့កောင်လေးပြဿနာတက်နေပြီကျွန်တော်လှမ်းမိဖះဖះခနှောင်းမြန်ညီနောင်နေပါတယ်ရှိလို့လားတယ်ဟုတ်ရှိတာပေါ့မင်းတို့တော့အလူရဲ့သစ်ပင်တွေကိုဆွေမျိုးဆက်ထားတာဗျညောင်မင်းမောင်နှမတဲ့ထန်းကြီးရကိုတဲ့ထနောင်းမင်းကြီးနောင်တဲ့ရှိတယ်ကွရှေးခုံကကောင်ကလှဲ့မင်းနေပြန်ပြီဟဲ့ကောဘရောလူဆိုတာဘယ်လိုပင်လဲအမြင့်ကြီးလားဟိုးဘယ်မြက်မလဲမြက်မြက်ဘရောမျိုးတို့ဘရောညိုးတို့နွားတွေသိကြိုက်တယ်ကွဟာအဲ့ဒီနည်းတော့သာဖြစ်ရတာတော့စက်တိုင်းကြပါလေဒီကောင်ကြီးကိုကျွန်တော်ဆရာကြီးလုပ်နေရဒီတည့်ရပဲကျွန်တော်ဟန်ကြဖို့တောင်သူတဲသိတာပေါ့ကိုဖေတဲသွားနေကြတဲ့ကောင်းစင်တော့ရပြီဖို့တောင်သူတဲလို့တက်လိုက်ဒီကောင်ကြီးဘာကောင်းစင်တက်မှန်းမသိဘူးကျွန်တော်ကိုရွာဗျာကိုလေတော့ကိုပြစ်ပင်နေကိုမြက်ဒီကိုငှက်ဒီအားလုံးကိုနဲ့ရင်းနေတယ်ဗျာရေးလို့ကောင်းလိုက်တာ15မိနစ်နဲ့တမျက်နာပြီးတစ်ချိန်သာရှိရောသူတို့တယောက်မှမပြီးကျွန်တော်ဆရာမကိုသွားပြဆရာမကဖတ်ကြည့်ဖတ်ကြည့်ပြီးတော့ဟေးအားလုံးနားထောင်ကြစမ်းကျွန်တော်စာစီစာကုန်ကလေးကိုတဒန်းလုံးကြားအောင်ဖတ်ပြပါလေဖတ်ပြပြီးတော့အစာကလေးကိုပိတ်ကျွန်တော်ကိုပြန်ပေးရင်လည်းပြောလိုက်ပါလေမင်းကြည့်ရင်စာရေးဆရာဖြစ်မယ်ငါတန်းမြန်မာစာဆရာမပြောတဲ့စကားကျွန်တော်နှလုံးသားထဲမှာစွဲဝင်စူးနစ်သွားပါလေစာရေးဆရာဘာကောင်မှန်းလဲမသိပါဘူးဟိုးသိပြီမသိပြီဆရာမကတောင်းလို့ပြောတာနေမှာကျွန်တော်ဆရာမရဲ့နာမည်ကလေးကိုကျွန်တော်ထုတ်ဖော်ပြောချင်ပါလေဆရာမနမေကဒေါ်အေးငွေတဲ့ကျွန်တော်ပထမဦးဆုံးထွက်တဲ့စာအုပ်ကစပြီးတော့ဆရာမကိုပို့ပါလေဆရာမကွယ်လွန်တဲ့ဖြစ်ကျွန်တော်ထွက်တဲ့စာအုပ်တိုင်းပို့ပါကျွန်တော်ကိုစာရေးဆရာဖြစ်အောင်ဆရာမနှုတ်ကပြတ်ထန်းပေးလိုက်လို့ပါပဲကျောင်းဆရာဆရာမတွေသူတို့တပည့်အဲ့ဒီလိုသိကြိုတင်ပြီးတော့ဟောကိန်းထုတ်နိုင်အကျဉ်းချက်နိုင်ကြတယ်အဲ့တော့ကျွန်တော်ဆက်လိုက်ပါအဲ့ဒီမြန်မာစာလေးတခုတော့အဆိုးပါဘူးဟိုလက်ဘက်စာမေးပွဲတွေကမအောင်တာကြအတန်းနဲ့စာမေးပွဲကြရင်တော့ကျွန်တော်လိမ့်ပိန်အောင်သွားအဲ့လိုနည်းနဲ့ဆယ်တန်းရောက်သွားဆယ်တန်းရောက်တော့ကျွန်တော်စာရီအများကြီးဖတ်နေပါပြီဒီပြင်ပပုဒ္ဒတ်စာရီ
လက်ဖတ်အများကြီးပဲဟိုကျွန်တော်သိသွားပြီဗျစာရေးဆရာဖြစ်ချင်းရင်စာရေးအများကြီးဖတ်ရမယ်လို့သိအဲ့ဒါလည်းဖတ်သို့တော်ဗျာရေသောသူများကိုပြောချင်ပါတယ်အလိမ္မာသာမာရှိဆိုတဲ့စကားကဖျားဟောတရားတော်ကြီးဖြစ်တဲ့ပိဋကတ်တော်လာကျမ်းဉာဏ်စာပေတွေကိုပြောတာပါဖတ်ချင်တဲ့လောက်ကအဲ့ဒါအလိမ္မာတွေပဲရဘလောက်လိမ္မာရလို့ဆိုမဲ့ဖို့နိဗ္ဗာန်ကြည့်ရောက်သွားမယ်ရသွားမယ်လောကီလောကုတ်ပြနှစ်ဖြာကောင်းတယ်ကျွန်တော်တို့စာရေးဆရာကြီးရေးတဲ့ခေတ်ကသုဒ္ဓစာပေတွေကလည်းဘုသုဒ္ဓများစွာပြပါတယ်သူသဖြင့်ယတ္တစာပေမောင်စိန်ဝေးခုနပြောသွားတဲ့နှလုံးသားကိုတကားဖွင့်အဲ့ဒီယတ္တစာပေကြတော့မောင်စိန်ဝေးလည်းရေးပါကျွန်တော်လည်းရေးပါဟိုတမ်းမြအောင်လည်းသူလည်းရေးပါတော့သူကသုဒ္ဓစာပေသူကပုံများတယ်ကျွန်တော်တို့ကြတော့ကျွန်တော်တက်ကြီးပိုင်းကြမှာကျွန်တော်သုဒ္ဓရေးတာငယ်ငယ်တုန်းကဝတ္ထုတွေလုံယုံထုတွေရှိရေးတာများတယ်ကျွန်တော်တို့ဝတ္ထုတွေကိုဖတ်အကောင်းရှိတယ်ဆိုရှင်သူကအချစ်တွေအလွန်ကြီးရှိကွဲသွားလို့ဆိုရင်ကလင်ကကျင့်နဲ့စာရေးဆရာကတမင်ခွတ်ပြတာရှိတယ်အဲ့တော့ဖတ်တဲ့ကောင်ကအကုသိုလ်တွေပါရင်ဖြစ်ပေါ်အဲ့တော့အကုသိုလ်ဖြစ်ကြတဲ့ကောဒေါမနတ္တဖြစ်တဲ့ဓာရီရအပြစ်တွေပါပဲအဲ့တော့ကျွန်တော်တို့အဲ့ဒီဝတ္ထုတွေဟာအပြင်းပြင်းအပြောဖတ်သင်္ကန်းစာမရဘူးလားဆိုရတာရှိပါတယ်သင်္ကန်းစာတွေပါတာလည်းအများကြီးရှိပါတယ်တချို့ဝတ္ထုကြတော့ကိုယ်ဘဝတွေပုံတူကူးချဖို့မကောင်းဘူးငယ်သောရွယ်တို့မသိဘူးငါဘာမှောက်တယ်ကျွန်တော်ဆယ်တန်းကျောင်းသားမှာငယ်သေးတာပေါ့အဲ့ဒီမှာကျွန်တော်ဝတ္ထုဖတ်တဲ့ချုပ်ဝတ္ထုတစ်ပုဒ်ကြောင့်မို့ဒုက္ခရောက်တယ်အဲ့ဒီဝတ္ထုရဲ့အကောင်လေးကဆယ်တန်းကျောင်းသားလေဟိုကျွန်တော်လည်းတော့ဆယ်တန်းဟာကောင်းတယ်ပေါ့ကွာငါလည်းဆယ်တန်းပဲကွာဝတ္ထုဖတ်နေနဲ့ဝတ္ထုရဲ့ဆက်လိုက်မယ်ကျွန်တော်နှမ်းပြီးတော့စိတ်ထဲကပြောနေရတယ်ဆက်ဖတ်လိုက်တော့သူ့အမေကမုတ်ဆိုးမှတဲ့ဟိုပိုတောင်ကောင်းပြီကွာငါ့အမေလည်းမုတ်ဆိုးမှပါပဲဗျဝတ္ထုဖတ်ရင်နဲ့မိတ်ဆက်နေရဆက်ဖတ်တော့သူ့မေကရှင်းရတယ်ဟာငါ့အမေလည်းရှင်းရပါတယ်ဗျသုံးချက်တူသွားပြီဆက်ဖတ်လိုက်တော့သူကတဲ့တင်ချာကိုသိမ့်မုန်းတာပဲဟာကောင်းမြန်မြေငါကလည်းတင်ချာဆရာမတော်မကြည့်ချင်ပါဘူးတင်ချာမုန်းတော့ဆရာမကိုကြောက်သွားလေးချက်တူပြီဒီဝတ္ထုကြိုက်တာပေါ့ဆက်ဖတ်လိုက်တော့သူ့မှာချစ်သူရှိတယ်ဟုတ်ဒီအရေးကြီးတာလေးကြမှာမတူတော့ပါဘူးကျွန်တော်မရှိဘူးဗျဆက်ဖတ်လိုက်တော့သူ့ချစ်သူကောင်မလေးဟာတဲ့သူနဲ့တန်းတူပဲတဲ့ဆယ်တန်းကဩဩဒါဆိုရင်တော့လည်းရနိုင်ပါတယ်ကျွန်တော်အဲ့ဒီဝတ္ထုကိုဖတ်တဲ့နေရာစပြီးတော့ကျွန်တော်နဲ့တန်းတူဆယ်တန်းကမိန်းကလေးများကိုစတင်ပြမှားတော့တာပါပဲကိုကောင်နဲ့တူချင်လို့ဆက်ဖတ်တော့သူ့ချစ်သူကောင်မလေးဟာတဲ့အတန်းနဲ့ရုပ်ကလည်းချောတယ်ပတ်စံလည်းချမ်းသာတယ်ဟိုဒါလည်းဖြစ်နိုင်ပါလေကျွန်တော်တန်းနဲ့မှရုပ်ဆိုးပြီးတော့ဆင်းရဲတဲ့ကောင်မလေးတွေအားလုံးကင်းလွတ်ခွင့်ပေးလိုက်ပါတယ်နောက်တော့ဆက်ပတ်တော့သူကဆယ်ရန်းစာမေးပွဲကိုမဖြေတော့ဘူးဟာအဲ့ဒါအကောင်းဆုံးပါပဲကျွန်တော်ကလည်းဗျာဒီတော်ကိုမုံချိုးပါမယ်မြင့်မုံမှုလားပြောတာပြောရတယ်လုံးဝပြုံမယ်မထင်ပါဘူးကိုเจ้าကိုသိကျွန်တော်တို့ငယ်ငယ်တုန်းကဆယ်တန်းကလည်းအတော်ကြတာဘူးတစ်ချောင်းလုံးမှတယောက်အောင်တဲ့ခါရှိကျွန်တော်တို့ကြောက်ဆယ်မှန်မြန်စန်တာတစ်ခုလုံးတစ်ခရိုင်လုံးတယောက်မှမပါဘူးတဲ့နှစ်ရှိတယ်ဇီရိုအဲ့လောက်နှက်ကြီးတယ်သုံးနှစ်နဲ့အောင်တဲ့ကောင်ရှားတယ်ကျွန်တော်တက်ပြီးတော့ရောက်တော့ကျွန်တော်ဆရာမမြမစာပါမောက္ခမေးကြည့်ဆရာမကြီးခုနေပြန်ငယ်ရရင်မငယ်ချင်ဘူးလားဆရာမကြီးကစဉ်းစားပြီးတော့ငယ်ချင်ပါဘူးတဲ့ဆယ်ရန်ပြန်ပြေရမှာကြောက်ပါတယ်တဲ့အဲ့လိုဆယ်ရန်ကနှစ်ကြီးတယ်ကျွန်တော်လည်းဗျာကိုယ့်ဘာသာကိုယ်မအောင်မမထင်တဲ့ချိန်မှာကိုယ်သဘောကျတဲ့ဇက်လိုက်ကမဖြေတော့ဘူးဆိုတော့ထောက်ခံတယ်ကောင်းတယ်ကွာမဖြေနဲ့ငါလည်းမဖြေတော့ပါဘူးမဖြေတော့တလားပဲခုနံပါတ်ရပြီအမေကျွန်တော်မေးပါငါသားမင်းပါလို့မဖြေတာလေက
ီမဲခွန်းကိုအမေမဲလိုက်မယ်လို့ကျွန်တော်ကြိုတွေးပြီးသားအမေမဲဖြေနိုင်အောင်လို့ဝုထုတွေကလည်းကြိုကျက်ထားပါလေအမေစဉ်းစားကြည့်ဒါရီယာပေရန်လိုဆင်းစင်သောပညာရေးတွေပါအမေဟာဝုထုတွေမှာပါတယ်တစ်လက်မှနှစ်လက်မှလေးလက်မှငါးလက်မှဆယ်လက်မှတရံတန်လေးလက်ငါးလက်ဆယ်တန်းဆယ်တန်းအောင်လို့လဲဘောဆာမေဝဲအောင်နိုင်မှုအမေကျွန်တော်အကယ်ဒမီကွန်မြန်လေးရဲ့ ID နေပါရင်မချောက်အမေကျွန်တော်ငေးကြည့်နေပါလေငေးကြည့်နေသောအမေမျက်လုံးများကိုခုချိန်ထိမြင်အောင်မိပါလေအမေနှုတ်ကမပြောမျက်လုံးကပြောနေပါလေငါသားမင်းတို့မှားနေပြီချင်းလေသို့တော်တော်သူမှကြီးဖြစ်တဲ့အမေဟာကျွန်တော်ပဲလူမှားတယ်ဆိုတာကိုရှင်းမပြတတ်ရှာပါဘူးအဲ့ဒါကိုအုတ်ကြီးထင်ပြီးတော့တဲတော်တဲ့ငါကလားအမေကိုတောင်းနိုင်လိုက်ပြီလို့ကျွန်တော်ထင်ခဲ့ပါတယ်တကယ်တော့မနိုင်ဘူးရှုံးနေဘလို့ရှုံးလို့ခြေရန်းစာမီပွဲကို6နှစ်တိမဖြေပဲနဲ့ရှုံးပါလေဖြေကိုမဖြေဘူးအဲ့ဒီ6နှစ်ဘာလို့တော့အဲ့ဒီဝတ္ထုတွေကဇက်လိုက်ထုံတော်ကျွန်တော်ဒုက္ခပေးတဲ့ကောင်းတယ်အဲ့ဒီကောင်လောက်တာလေကျွန်တော်ကောင်လိုက်လို့အဲ့ဒီကောင်ကဝတ္ထုစက်သိန်းတော့သူ့ချက်သူကောင်မလေးနဲ့မညာဘူးညာမညာတော့သူကဟိုတလွန်လွန်တဆွေဆွေတငင်းကြီးတငင်းငယ်ဟိုကျွန်တော်လည်းတလွန်လွန်တဆွေဆွေတငင်းကြီးတငင်းငယ်ဟိုကောင်ကသူ့ချက်သူနဲ့ကွဲလို့လွန်တာမင်းဘာရှိလို့လွန်ရတာတို့အဲ့ဒီဘာမှမရှိတာကြီးပိုတောင်းလွန်မှုကောင်းသေးလွန်တယ်ဗျဟုတ်ကောင်ကနှုတ်ဆုံးပိတ်ဇက်သိမ့်မှာသူဒီဥခေါင်းကိုနှိပ်စိုက်ချရတလန်ချင်းထွက်ခွာသွားလေတည်းပြီးပါပြီဟာကောင်းလိုက်တော့ကွာအဲ့ဒီနေ့ကစပြီးကျွန်တော်လမ်းလျှောက်ခေါင်းနှိပ်စိုက်ချပါလေကိုကိုကအလွန်သမားဖြစ်အောင်လို့လမ်းလျှောက်တလန်ချင်းသွားလူကြီးတယောက်တော့ကကျွန်တော်ကြည့်ပြီးဟုတ်ကောင်သနာပါလေအဲ့လိုပြောရင်ကျွန်တော်သိသဘောကျတာကြည့်ပါတဲ့16နှစ်အရွယ်လောက်အာမန်တက်နေမယ်လူငယ်တယောက်သူများသနာတာသဘောကျမှာဒီကောင်မတုံးပြကိုကိုကိုငတုံးချစ်လို့ဖြစ်မှန်းမသိကျွန်တော်စာမေးပွဲလည်းမဖြေတော့ပါဘူးဘာလုပ်နေတော့အလုပ်ကြီးကင်ကြီးပါပဲလွန်နဲ့အလုပ်လုပ်ပါလေလွန်လို့ကလည်းအရင်ကောင်ဆောင်ရာဒီဟိမန္တနေမုံလေးတွေကြောက်ဟိုလွန်နေဗျာမိုးရာဒီဝတ္တန္တမိုးဆက်မိုးပေါက်တွေကြောက်ဘူတောင်းလွန်သေးမိုးချိုးတွေပြည့်တုံနေအောင်လွန်အဆိုးဆုံးကຫນွေဦးလေယူတွေတိုက်ရွက်ဝါကလေးတွေကျွေးလေဝေတဲ့လွဲ့သေတော်သေးချင်ပါတယ်လွန်အားကြီးလွန်လို့ဟိုလွန်နေဗျာအဲ့ဒီမှာຫນွေဦးပေါက်ကျွန်တော်သိတ်လွမ်းနဲ့ပန်းပွင့်တစ်မျိုးရှိအညာမအားကြီးပွင့်နေဒီကလူတွေပြောရင်လည်းသိမှာပါဗာပန်းလုံးဆိုတာဟိုသူများလူဘရောက်တွေဂန့်ကော်တွေကြပြမဆမ်းပါဘူးကျွန်တော်လွမ်းနဲ့ပန်းကလက်ပန်ပွင့်လက်ပန်ပွင့်မှာဗျာအပင်ကြီးမျိုးပွင့်မှာတကြီးကြီးတွေပဲပွင့်မြေသဘင်လုံးကိုရဲရဲနီးနေတာပဲအညာမှာကြတော့ဆယ်ပင်ဆယ်ငါးပင်ယောက်ျားနှစ်ယောက်ဖက်လို့မမီဘူးအဲ့လောက်ကြီးတယ်မြစ်ပပင်းကြီးတွေနဲ့ပွင့်ပြီဆိုရင်ရဲနေတာပဲ15ပင်လောက်ပွင့်တော်လုံးရဲပဲအိုးလွမ်းနေဗျာအဲ့ဒီကောင်နေမပွင့်သေးရင်မျောရပွင့်ရင်လည်းလွမ်းရကျွန်တော်မှအဲ့လိုဖြစ်ခုသက်ကြီးတော့ရန်ကုန်မှာခြေတကြနေတော့ကျွန်တော်လက်ပံပွင့်မတွေ့မလွမ်းရဘူးရန်ကုန်မှာတော့စိမ်မန်းပွင့်နေရှိတယ်ဗျာနေရာချင်းတော့တူတယ်ကျွန်တော်လွမ်းလို့မရဘူးဗျကိုယောဂာနဲ့ကိုပဲလက်ပံမှကျွန်တော်လွမ်းတယ်မြန်မာတပီတည်းပဲကွာရှိရမှာပေါ့ကျွန်တော်ကြိုးကြိုးစားစားလိုက်ရှာတော့တွေ့တယ်ရွှေတဘုံမြောက်မှုအဆင်းမှာတပင်ရှိတယ်ဟိုဆက်မှုတက်ကြိုးထဲမှာနောက်ဘက်တတိုင်းမှာကိုက်ရနှစ်ပင်ရှိတယ်အရှိမြင်းမြိုင်ဝင်းလန်းမှာနှစ်ပင်တွေ့တယ်မယန်းကုန်းမီးပွိုင်နားမှာကိုက်ရတပင်ခလန်းလန်းမှာနှစ်ပင်ရှိတယ်ဒါကျွန်တော်သေးချာသူတေသနာလုပ်တာနေဥပောက်ရဲ့အဲ့ဒီနေရာကိုကျွန်တော်ရောက်အောင်သွားရတယ်
ဘာဖြစ်တာလို့ဆိုတော့ဟိုငယ်နာယောဂမကုန်သေးတဲ့သဘောပါပြီးခဲ့တဲ့၃နှစ်ကကြတော့ငါပြစ်မှုနိုင်တိုက်ကျွန်တော်အိမ်ကအမိုးတွေပါလေလွင့်သွားအိမ်မိုးတွေပြင်မိုးနေကျွန်တော်သမီးလေးကလာပြီးသတိပေးဖေကြီးဖေကြီးဖေကြီးရဲ့လက်ပံမင်းတွေသွားကြည့်လိုက်ဦးနဲ့ဟာဟုတ်တာပေါ့ကျွန်တော်လှည့်ပတ်ကြည့်တယ်တပင်းမှမကြံတော့ပါနာကိဆိုတဲ့ကောင်လှုပ်သွားတယ်လွမ်းစရာလက်ကြမရှိအဲ့တော့လက်ပံမင်းတွေမြင်လွမ်းနေပြာကျွန်တော်အညာဒေသစာပေဟောပြောဝဲသွားရင်အဲ့ကောင်ကပွေအာရပါရလွမ်းပစ်ခဲ့တာပဲနောက်တော့ကျွန်တော်နဲ့တူသွားတဲ့စာရေးဆရာတွေကခုလက်ပံမင်းမြင်လွမ်းတတ်နေကြပါပြီအဲ့တော့လက်ပံမင်းတွေမြင်လွမ်းနေဒီလေခွင်းထဲမှာနှွေဥပေါက်တို့ရိုးပြတ်စပားတွေကလိတ်ထားတော့ရိုးပြတ်ငုတ်တို့တွေတွေ့ဟာလွမ်းနေကြတာထောင်နဲ့ကောင်ကထောင်လဲတဲ့ကောင်ကလဲဘာမှမမသိဘူးလွမ်းမှုအရန်ကောင်အဲ့နွားတွေကောင်ကတပြုတ်ပြုတ်နဲ့စားဟိုတောင်လွမ်းသေးကြွားစီးရောမှာကျွန်တော်ညာမိဘလေးတွေပတ်ဟာအဲ့ဒါလည်းကျွန်တော်လွမ်းနေပြကုံနေသားကြီးတစင်းမိုးကကြီးချုံတအီးနမောဟာလွမ်းနေပေါ့လူကချမ်းနေမစိတ်ကပါသွားတယ်လို့ပဲ။ဟိုးလမ်းပေါ်မှာကော်မတီချောချောလေးတယောက်သွား။ဟာလွမ်းနေကွာ။ဘာဆိုင်လို့လွမ်းရတာတော့ဘာမှမဆိုင်လို့လွမ်းတာပါပဲ။ချောချောလေး၃ယောက်သွားရင်၃ဆလွမ်းပါလေ။အုပ်လိုက်ဖြတ်သွားရင်ပေသွားနိုင်ပါလေ။ဟိုးဒီလိုလူစီစီရှိတဲ့နေရာမသွားဘူးကျွန်တော်ဝေးဝေးကရှောင်ပါလေ။မင်းငလာသောပိုးရှောင်နေအဲ့ဒီတို့သမီးကကိုနဲ့ဘာလို့လို့ညာလို့လို့အဲ့လိုတွေးမိကြတအားခံစားဟုတ်လည်းမဟုတ်ပဲနဲ့လေတွေးမိလေရှိပါဘာကိုပြနည်းနည်းကြောင်းလာတာကိုပြဒီတိုင်းသွားရင်ကျွန်တော်ဒုက္ခရောက်တော့မှာကံကောင်းနေဗျာအဲ့ဒီချိန်မှာချိန်မိကလေးကျွန်တော်ငယ်ချင်းတယောက်ပြန်ကောင်းကပြန်လာကျွန်တော်အဲ့တော့60မှာနေပါကျွန်တော်ငယ်ချင်းကတော့ကျွန်တော်လည်းပို့ပြီးတော့ဝမ်းစရာကောင်းတယ်သူကသူဆယ်ရန်အောင်နေနေမှာသူ့အဖေနဲ့မိရှင်းစင်နောက်ဆက်ကွယ်လို့အဲ့တော့အိမ်ကြီးတိမ်လုံးမှာတယောက်ခဲကြံတူဒီတော်သားအားငယ်လွန်းလို့ရံမုံဆင်းသွားရံမုံသူ့ပါရှိရှိဥပ္ပယီနဲ့သမီးများစာပြေမော်ဒန်ကာတွန်းစထုတ်တဲ့လူတွေကျွန်တော်တို့ကြောက်ဆရာပါအဲ့ဒီဥပ္ပယီအိမ်သွားတာဟောဥပ္ပယီအတူတူမျက်နာကလေးမြင်တော့မျက်နာလေးကငယ်စကားပြောကြည့်တော့အတန်းကလေးကတူတူဒိမ့်ဒိမ့်မိဘနှစ်ပါးကွယ်လွန်တဲ့တည်င်းလေရလူလေးတပါကြီးရဲ့ဆောင်းဆိုင်ကြီးပဲကွာမင်းစိတ်ကြီးလက်ပြောက်ဆောင်းကလေးတွေကူရောက်ပေါ့ကွာယော့ယော့ငါတို့ဟောဒီဆောင်းတစ်ထပ်လက်သန်းလောက်ထူပါလေ20နဲ့နှုတ်ဒါလေးတွေပြင်းပြင်းဖတ်ပေါ့လူလေးကကျွန်တော်တငယ်ချင်းကဇေကူရောက်အယောက်ပါတော့တုံးကိုဖက်ဖက်လို့ပြီးတာလေဒီနာကုန်ဒီဘက်ကိုပြောင်းထားရွှေတကုံသွားဖျားသူပြန်လာတော့တုံးဖက်ပြီးရင်ဒီဘက်ထား22အုပ်သောစာအုပ်များကိုတလနီးပါဖတ်တော့အာလုံးပြီးဒီနာကဘုံဒီနာရောက်သူ့ဘာကြီးကိုနှမ်းပြောတယ်ဘာကြီးကျွန်တော်ကြောက်ဆင်ပြန်တော့မယ်။ဘာကြီးကဒီလေတံကိုကြိုက်အလာတော့ကလေတံမဟုတ်ဘူး။သိကြအောင်လို့မေးဖို့မေးလိုက်။အေးပြန်ပြီးရင်မလုပ်မလဲလူလေးရ။ကျွန်တော်တက်ကတော့ဆက်တက်မယ်ဘာကြီး။ဟာဒီဖြေကိုပိုကြိုက်ရဲ့ဘာကြီးကသာသမာပြလူပါဒီနာကသူပေးတဲ့သာဥပုံကုံလို့ဘုဘက်ရောက်သွားတာကိုလည်းသတိထားမိဒီယုံမြင်လို့ဒီချုံကိုထွင်ခဲ့တာပြီငါပြစ်တယ်ညာမှန်သွားပြီငါတူရဲ့တသက်တာစိတ်ချရတယ်ဘာကြီးကနှုတ်နဲ့မပြောသာဥတစ်ထပ်နဲ့ပြောတယ်အဲ့ဒါနဲ့ဒီကောင်ကလည်းပြန်တငယ်ချင်းကောဘာကြီးဒီစာအုပ်ကလေးတွေတော့ကျွန်တော်ပြန်သွားရင်အပိုင်ပေးလိုက်ပါနော်။အော်ယူသွားလေလူလေးကမင်းကိုပေးထားပြီးသားပဲလေကွာ
ဘုကောင်ကဘုံစော်ချိုးလေးနဲ့စီးပြီးတော့ယူလာတယ်အဲ့ဒီတော့ကပလတ်စတစ်ချိုးမပေါ်သေးဘူးဘုံစော်ချိုးပဲရှိအဲ့တော့သူ့ဘုံမဟုတ်ဘူးသူ့တငယ်ချင်းဘုကောင်တလွန်လွန်တဆွေဆွေတငင်းငယ်တနိုင်နဲ့နိုင်တဲ့အကောင်ဘုကောင်ဆိုတာဒီကောင်ကျွန်တော်ကိုတရိယာလို့ယူလာ60ရောက်တော့ကျွန်တော်အိမ်ဝင်လာစောင်းစည်းလေးကိုဇပွဲပေါ်ပုတ်ကနေတမင်ပန်းကြီးအောင်ချကျွန်တော်ရှိပါတယ်အဲ့ရကလေးမှမပက်လက်ကလေးပါလုံနေတော့လွန်နေပါတယ်ဟိုကောင်ကလှမ်းပြောတယ်ဖေကောင်နိုင်ငံကောင်ကပြန်လာပြီးမြင့်မောက်ကြီးမှာစာဝတီပါလာတယ်ကျွန်တော်အဲ့ရကလေးမှကလှမ်းမိပါတယ်ဟာသာဥပ္ပေများလဲတငယ်ချင်းရဲ့မေဘူးမင်းကြီးကခလွန်းလွန်းဟုတ်ကောင်နားချပြင်းကဲ့ဟဲ့လုံးမနေနဲ့ငါအားလုံးဖက်ပြီးမင်းပိုင်လိုက်တော့သွားပြီကျွန်တော်လေတန်းမကြိုက်မာရီကြောရီပြောပြီးထွက်သွားအိမ်တကားထွက်မှလှမ်းအော်လိုက်သေးဟဲ့ဖက်ပြောင်းဖက်တော့သွားရစစ်တော်ငယ်ချင်းရဲ့စေရနာကိုလေးစားလို့အဲ့ရကလေးမောကလွန်လွန်ထအပေါ်ဆုံးစာဟုတ်လွန်လွန်ကလေးကြည့်ဘသူရေးတဲ့စာအုပ်တော့ဆိုတော့အရေးကြီးပါပြီ။စာရေးဆရာကြီးပီမိုနီရေးတဲ့စာအုပ်။စာအုပ်နာမည်ကစိတ်ပညာခက်ခဲနဲ့နှစုပ်ခွေးတဲ့စိတ်ပညာကိုဆရာပီမိုနီကဝတ်ချက်အတူကလေးတွေနဲ့ရှင်းရှင်းကလေးရေးထားတယ်။လူတယောက်တဲ့မင်းကိုယ်စိတ်ကိုနှိမ့်နှိမ့်နေမြင်မြင့်နေကျွန်တော်ဖတ်နေရင်ကကျွန်တော်စိတ်ကိုကဲခတ်မှန်ပါတယ်ဆရာကြီးကျွန်တော်စိတ်ကဖြစ်အဝီစီးရောက်နေပါပြီခမအဲ့ဒီလောက်ပြောရမလို့နေမာနေပါပြီအဲ့ဒီမှာဆရာကြီးကဆက်ပြောလူတယောက်နေမယ်မင်းဘဝမှာမင်းဘာဖြစ်ရှင်တယ်လဲကွာအလုံးနဲ့ဆိုင်ပါပြီကျွန်တော်ဘာမှမဖြစ်ချင်ပါဘူးဆိုရင်အေးမင်းဘာမှဖြစ်မဲ့ပေါ့မို့တော်ကိုယောကိုနဲ့ဒီဘဝပြီးသွားမှာနော်ပြီးသွားမှာပြီမင်းကမင်းဝါဒနာပြီးစားကြိုက်နေလေကြိုက်ပါစေကွာမင်းကြီးမန်ချက်ကကျွန်တော်ဆရာဝန်ကြီးဖြစ်ချင်တယ်အင်ဂျင်နီယာကြီးဖြစ်ချင်တယ်ကွန်ပျူတာပညာရှင်ဖြစ်ချင်တယ်စာရေးဆရာကြီးဖြစ်ချင်တယ်အထည်ကြီးဖြစ်ချင်တယ်မင်းဝါဒနာနဲ့ကြိုက်တာကိုသာရည်မှန်းမှာကွာဘယ်အလုပ်မှနှိမ့်ကြတာမရှိဘူးပြီးခဲ့တဲ့နှစ်ပတ်လောက်ကကျွန်တော်တွန်တေးဥသွားပေါ်ရရင်နဲ့တွန်တေးသိန်းနံကိုသတိရလို့ပြောဖြစ်ခဲ့သေးတွန်တေးသိန်းနံပညာသိရောက်အောင်သင်ခဲ့ဘူးရောက်ခဲ့ဘူးပေါ့နော်ဟုတ်အစိုးရကသူဝါဒနာပါရင်အဲ့ဒီအစိုးရနဲ့တွန်တေးသိန်းနံမြန်မာနိုင်ငံမှာနှစ်ယောက်မရှိကြီးကျယ်စွာအောင်မြင်သွားခဲ့တာပဲဆရာဝန်တွေလည်းတွန်တေးသိန်းနံရဲ့40ကျော်ချစ်တွေပါရင်ဩနေရတာပဲကောင်းလုံးတဲ့ညာညာပေးတယ်ပါလေသိုးနေရတာပဲအင်ဂျင်နီယာတွေလည်းသိုးနေရတာတွန်သေးသိမ့်တာတီဆိုခြင်းမှာတစ်ဖက်ကန်းခတ်တော့ကျွန်တော်တို့အားလုံးလေးစားရတာမင်းလှုပ်ချင်တဲ့လုပ်ကိုထွန်းထွန်းပေါက်ပေါက်ဖြစ်ပါစေဖြစ်အောင်သာကြိုးစားအဲ့ဒီလိုပြီးမုန်းနေတာဒီပေးတကားတို့ကိုခောက်ကြလို့တဲ့ခောက်တော့သူတို့တွေတကားကြီးပွင့်လိမ့်မယ်ကျွန်တော်ခဏနာပြီးစဉ်းစားပြန်ပြီကျွန်တော်လဘဆံမေးဘွက်တခါမှမအောင်ဘူးလဘဆံမေးဘွက်အောင်တဲ့တကားကိုရောမင်းဘယ်နှခါခောက်တခါမှမခောက်ခဲ့ပါဘူးလေးပါကကြပေါ်ဒီတိုင်းနေလိုက်တာပဲအတန်းထဲမှာပထမဆုံးတဲ့တကားကိုရောမင်းဘယ်နှခါခောက်စိတ်တော်မကူပါဘူးမရတာပါဆန်းတယ်ခဏညံ့ဘဝမှာနှစ်သက်ကျေနဲ့နေမလူညံ့ဖြစ်အဲ့ဒီအနေလုံနှိုးတကယ်လို့နှိုးတော့လုံနိုင်တိတ်ကြိုကျေစုကြည့်ပါလေအဲ့ဒီတော့ဖတ်ပြီးတဲ့ကကျွန်တော်အာမန်တက်သွားနောက်တော့ကိုယူပါတယ်အရင်မဆိုင်လေတို့လိုက်ကိုတူးကိုချုံကျွန်တော်ကနေချင်းတလမီပါဖတ်တဲ့စာအုပ်တစ်ထပ်တစ်ထိုင်တည်းနဲ့ပြီးတာနဲ့ကျွန်တော်မိုးကိုဒူးနဲ့တိုက်ချင်တယ်တက်ချွတ်လွန်သွားတော့
ကြွတဲ့သွားပြီအဲ့ဒီမှာစပွဲပေါ်မှာရှိတဲ့ကျွန်တော်တရားရင်စောက်ကောက်ရေးလိုက်ဒီနှစ်ဆယ်တန်းပြန်ဖြစ်မယ်ရှစ်နှစ်တက်ကြုံဆက်တယ်မင်းမင်းမအောင်အောင်မှာဘူးအောင်မအောင်ကမလားဆိုရင်တန်ဖရာစိတ်ကျွန်တော်မသေးသေးလေးတောင်မရှိပါကြည့်နော်ဒီလူပဲဗျအရင်ဆုံးကအဲ့ဒီဆယ်တန်းကိုဆယ်နှစ်မကတသက်တော်မအောင်မှုထင်တယ်အခုရှစ်နှစ်တက်ကြုံဆက်တယ်အဲ့ဒါနဲ့ဘယ်နည်းစမလဲပြီးမုန်းင်းတပည့်ပဲစနေအင်္ဂါရရစာရွေးမနေနဲ့အခုပြီးအခုချိန်ကောင်းกว่าခုစကျွန်တော်အင်္ဂလိပ်စာနဲ့စအစမှခဏညံကောင်း6နှစ်ပြီလွမ်းနေလိုက်တာအင်္ဂလိပ်စာအင်ဂိုးတူစကူတော်မလုတ်တက်တော့ဘူးငားလိုက်6တန်းဆိုတက်တယ်အဲ့ဒီလောက်တော့ကျွန်တော်အစ်စ်မရှိတော့ပါဘူးအဲ့လိုလေတွေးလိုက်ကြရောသိအောင်ဟောစရာကောင်းတာပဲကျွန်တော်ကကျွန်တော်ပြောလိုက်တဲ့စကားနှုတ်ကပြောတာမဟုတ်ရင်ထဲကပြောတဲ့စကားရင်ထဲကပြန်ကြကောင်းတယ်လို့စမင်းစတုံညလာစမင်းပြောလိုက်ပြီးမုန်းတဲ့စကားနဲ့ပြောရင်အဲ့ဒါအောင်စိတ်ပဲဗျလူတယောက်အောင်တော့မယ်ဆိုရင်အဲ့ဒီလိုတွေးပြီးနောက်မတွန်းတော့ဘူးရှစ်တူယူကိုတက်တော့မှာပဲအဲ့ဒီကောင်အောင်တော့မှာပဲအဲ့ဒီမှာကျွန်တော်ဟိုအင်္ဂလိပ်စာတကယ်တုံညစာအကြောင်းမတက်နိုင်တော့ပါအလုံးလုံးကြီးရကျွန်တော်တို့ခေတ်ကကျူရှင်လည်းမရှိပါဘူး Amen A dot Lesson English Book 1 Book 2 Book 3ဥသမနာ BA ဆိုတော့ဘုန်းကြီးရေးတဲ့တရားစာအုပ်အဲ့ဒါကိုကျွန်တော်ပိုင်ပိုင်နဲ့နဲ့လို့ Lesson English Book 4ကတော့ဟိုးရှင်းရှင်းတော့ကပုံရင်ကြီးတွေတစ်မျက်နှစ်ကွဲကိုဘာသာပြန်တတ်ပြီမြန်မာလိုပြန်အင်္ဂလိပ်လိုရေးတတ်ပြီပြချမ်းစာဟုတ်ကကော်ရဲအဲလန်နဲ့လက်ညိုးလောက်ထူပါလေသမုတ်ပြားထဲမှာသင်္ဘောပြက်ပြီးတငယ်ချင်း၃ယောက်ဂျုံလေးပေါ်မှာတောင်တင်းစွန့်စားကန်းဝတ္ထုနဲ့တိုက်ဖက်မိနစ်စာဟုတ်နဲ့တိုက်ကျက်နှုတ်စုံခေါ်တဲ့ရှင်းလင်းချက်နဲ့တိုက်ကြည့်အစအဆုံးတစ်ခေါက်ပြီးတော့နှုတ်ကြောဘုံကိုတစ်ချက်ချက်ပြန်ဆက်နှစ်ချက်၃ချက်၄ချက်25ချက်ရှိပါလေညံ့ညက်ကိုကျေးစာတစ်ပိုက်ကိုပြောရင်အဲ့ဒါဘယ်စာမျက်နှာကတတိယစာပိုက်กว่าပြောနိုင်ပါဘူးအင်္ဂလိပ်စာရိုက်ဆိုင်မကြတော့ပါဘူးအဲ့ဒီမှာကျွန်တော်ခိုင်ပညာဝန်ယုံသွားကျန်ရအကုန်ချက်တလလိုမှာအကုန်ပြီး revision ပြန်လက်လုံးမခံနိုင်ဘူးတပတ်လိုမှာအကုန်ပြီးသိပါပြီမော်တော်ကားကိုဝေးဝေးကရှောင်ပါလေကာမတိုက်အောင်ပြီလို့ပြီးပါလေအောင်ပါလေကြိုက်ရတက်ကသူသွားလို့ရတယ်အမှန်နဲ့အောင်ပါလေကျွန်တော်ပဲသွားလို့မန္တလေးတက်ကသူမြမစာအဓိကလျှောက်ပါလေတီးတဲ့ကောင်းနဲ့သမွေအောင်ကြိုက်တက်ကသူဘာလို့မလျှောက်ဆိုပြီးမုန်းနေမေးတယ်ကျွန်တော်ဖြေပြီးမင်းပါရှိချင်တယ်လေကျွန်တော်စာရေးဆရာဖြစ်ချင်တယ်ဟိုးကျွန်တော်ဆရာမပြောတယ်ကနှလုံးသားမှာစွဲတဲ့စာရေးဆရာစာရေးဆရာဖြစ်ခြင်းနဲ့ကောဟိုယောင်ယောင်ဒီယောင်ယောင်မလုပ်နိုင်နဲ့ကွာမြမစာရေးသားပိုင်မှုတို့လေမြမစာလျှောက်မြမစာနဲ့ကျွန်တော်ရွေးခံရတက္ကသိုလ်ဝင်ခွင့်ကျွန်တော်ရဲ့ခုံနံပါတ်1ပဲအမှတ်အများအနည်းနဲ့စီတော့ကျွန်တော်1ရတယ်တစ်သက်လုံးမရဘူးခဲ့တဲ့1အဲ့ဒီမှာစာရအဲ့ဒီနှစ်က1965ခုနှစ်တက္ကသိုလ်လူရည်ကျော်နေစရွေးတဲ့နှစ်ကျွန်တော်တို့တွေ့ရတဲ့လူ9ယောက်ပါကျုံနဲ့ပါမောက္ခရထပ်ပြန်ခန်းကျွန်တော်ထပ်ပြီးတော့တွေ့ရပါတယ်တက္ကသိုလ်လူရည်ကျော်ရွေးခင်ရပါတယ်ဒီเจ้าကိုပြောတာမှွာကြွားလူစိတ်လုံးဝမရှိပါဘူးနှိုင်းရှင်ပြပါရစေဒီလူပဲကိုယ်ကိုယ်ကိုညံ့နေခြင်းတော့ကကျွန်တော်ညံ့နေတာပေါ့ကျွန်တော်လိုပဲကိုယ်ကိုယ်ကိုညံ့နေခြင်းပြီးတော့လူများစွာတို့ညံ့နေကြမှာစိုးလူပါလူများစွာတို့ဒီတဲ့ကို့မှာရှိသောအရေးချင်းကောင်းတို့ထုတ်မတုံးရပဲနဲ့တေရွာတိပါသွားတာနှမျောစရာကောင်းလာတယ်ဟိုးစာသင်နဲ့ရွယ်မှုကျွန်တော်တို့ကလက်ကြည့်ပြီးနှောက်ကြသွားပြီးလို့မောင်းမိပါနဲ့ဘယ်တော့မှနှောက်မကြပါဘူးခေါက်เสียတကားရှိပါတယ်
အနည်းဆုံးတော့တစ်သေးဖြစ်မယ်တကားလုပ်ငန်းရှင်ဖြစ်မယ်တကားကုမ္ပဏီပိုင်ရှင်ဖြစ်မယ်တကားဟိုးနောက်နိုင်ငံကမီလီယံနာရီဘီလီယံနာရီကလမ်းပေးသုံးများဆားကြတဲ့လူတွေအများကြီးပါပြီဟောဒီနိုင်ငံမှာလဲတက္ကလဆိုမကြခင်ကကျွန်တော်သွားဟောတယ်ဒူယင်ဒီဥဆုံးမြို့ဆိုတာသုံးတက်ဓမ္မယုံကြီးတည်ထားတယ်မွဲလုံးလို့နိုင်ငံဆင်းလာလက်ဖဲ့နိုင်စပွဲတော့ဆားသွားတယ်ဟိုးဝဲကြီးရွာဟင်္ဒရာကတထေသူ့ရွာလိုက်ဟောခိုင်းမင်းချမ်းသာလိုက်တာတထေသာလားဆိုတော့စားရမယ်ပေါက်ရမယ်ရန်ကုန်ဆင်းပြီးတော့ကားစပယ်ကားဒရိုက်ဘာဝတ်ရှော့ကုဆယ်ဘင်းကားကြီးတွေဘော်ရီရိုက်ရောင်းတာသူ့ဆရာစပယ်ကအခုဒီစပယ်သူ့ဆရာဒရိုက်ဘာကအခုဒီဒရိုက်ဘာသူ့ဆရာဝတ်ရှော့ဆရာအခုဒီဝတ်ရှော့ကိုဝင်းထိန်တထေဖြစ်သွားပြီသူကဆက်ခါဆက်ခါခောက်သွားတာကိုကျွန်တော်တို့အသက်ကြီးတဲ့လူကြီးများကအနည်းဆုံးအနှိမ်ဆုံးတထေးလောက်တော့ဖြစ်အောင်လုပ်ဆမ်းမှာမလေးတထေးလောက်ညာဆရာကလည်းတေးတေးကွေကွေလေးလိုပဲပြောနေတကယ်ကိုတေးတေးကွေကွေကလေးပါပဲမြတ်စွာဘုရားကပဋ္ဌာန်းပြေသနာတော်ကြီးမှာအဓိပတိ၄ပါးဟောတယ်ဆန္ဒအဓိပတိဆန္ဒကိုအဓိပတိတတ်ပါဝရိယအဓိပတိဆန္ဒအဓိပတိတတ်နောက်ကဝရိယလိုက်မင်းကဘာဖြစ်ချင်တာမှမရှိဘဲနဲ့ဘယ်ဝရိယမှလိုက်မှာမို့ကျွန်တော်တို့ကကျွန်တော်တို့မြေကြီးကျွန်တော်ပါရှိချင်နိုင်ရေကံပြမုံဆွေးဆိုတဲ့လူကရန်ကုန်တက်ကလူလာတက်တော့ဖွဲရတဲ့ချင်မော်တော်ကားနဲ့တိုက်ရှိရသူ့မြောင်မင်းချက်ကျောင်းသားကရေမွေးထွက်ရောက်အဲ့ဒီရေမွေးကိုသူ့အဆူဖော်သူ့အဆူဆက်ကျောင်းလဲတက်လေးနဲ့မှပွဲလဲရတယ်နိုင်ရေကံပြမုံဆွေးရေမွေးလဲအောင်မြင်သွားတယ်တိုက်နဲ့ကားနဲ့သူ့တွေတောင်ပေးနေသေးသူကစန္ဒာဓိပတိတတ်တာတော့ဘူးမတက်တဲ့ကောင်ကတော့ဘွယ်ကလေးမှအနိုင်နိုင်ကြအဲ့တော့တက်ချီစမ်းပါစန္ဒာဓိပတိတတ်ရင်ဝရိယနောက်ကလည်းစိတ်ဓာဓိပတိစိတ်ကူးတွေကြံစီတယ်ကွန်ထလာလိမ့်မယ်အဲ့ဒီခါမှာဝိမန္တာဓိပတိဉာဏ်ပညာတွေဖြစ်လာလိမ့်မယ်လောကီဉာဏ်ပညာတော့မပြောနဲ့ဝိပဿနာဉာဏ်ပညာတော့ဖြစ်ပြီးဒီဘဝမှာတမက်တဖို့တော့ရနိုင်တယ်ဒါကစန္ဒအဓိပတိတိုက်ပြောတာလောကီတစ်သေးလောက်ကတော့လွယ်လွယ်ကလေးပါပဲကျွန်တော်တို့မဖြစ်သေးဘာဖြစ်လို့တို့ခမစန္ဒအဓိပတိမတက်သေးလို့ပါကျွန်တော်တို့ကောင်လူ60ရှိတဲ့တန်းမှာ40နှစ်6ပါးသာမှာ4ပါးသာကြတဲ့ကောင်တော်မှာတက်ကတူမှာကျွန်တော်တက်ဆိုတဲ့တကားကိုခောက်နိုင်သွားပြီလူတိုင်းမခောက်ချင်သေးလို့မခောက်သေးလို့ခုကျွန်တော်ကပြောပြီခောက်စမ်းပါပြောအဲ့ဒီခောက်ရင်ပွင့်မှာသိချာပြီသို့တော့စစ်ခင်လေးစားစွာနဲ့ပြောချင်တာကနောက်ထပ်အထွတ်တက်ဆရာကြံနေစိတ်ကောင်းကလေးရှိပါစိတ်ကောင်းကလေးရှိလိုက်စမ်းပါဘယ်လိုနည်းနဲ့အောင်မြင်အောင်မြင်အောင်မြင်ပြီးတာပဲကွာစိတ်ကောင်းရှိအောင်မြင်မှုကမတည်ငြဲပါမူးရဲ့ဆေးဝါးဘိန်းကျူကူးလို့နေခြင်းညာခြင်းတစ်သေးဖြစ်ဘယ်ဘိန်းကျူဘယင်မှကြာရှည်မစံစားရပါဘူးအချင်းချင်းသက်လို့သိခြင်းသေးမယ်ထောင်ချကြည့်ကြဆယ်တန်းဆာမေဘွဲမှာမင်းခိုးချလို့၆ပါးကဂုံတူးဖြစ်တော့ရောဝန်းတာစရာမကောင်းပါဘူးကိုယ်ဆရာမဆာတငယ်ချင်းတွေဂုံကြီးသိတယ်ဒီကောက်ရချင်းဘလောက်အဲ့တော့ဆရာမကအိုးမင်း6ပါးသာရတယ်နော်အင်းအန်ဟောဆရာကြီးပဲနော်ဆရာမောက်ဒီကောက်မကျင်းနဲ့ဘူးဟဲ့အောင်မင်းပဲလုပ်ရတယ်အဲ့ကောင်ကလည်းတတ်ချင်စိတ်ပြီးပေါ့ကြည်စမ်း6ပါးသာဂုံကူးရပါရဲ့လူအားလုံးကိုမုန်းနေရပြီဟုတ်မှာမဟုတ်ပဲဆေးကြောင်ပို့ကြည့်လိုက်ပါလားရှိတဲ့ပတ်စံဂုံပြီးတော့ဗာဆေးဘွက်မှရမှာမရဘူးအဲ့ဒါကြောင့်မလို့မှန်ပါစေမတရားမလုပ်ပါနဲ့လောကထဲမှာစိတ်ကောင်းကလေးရှိလိုက်စမ်းပါစိတ်ကောင်းမရှိရင်မင်းအောင်မြင်တော့မှကိုမတင်ဘူးဗျချမ်းသာရင်တော့ကျက်ပြီးမတည်ဘူးလူတယောက်မှာစိတ်ကောင်းရှိခြင်းကိုသာဆွဲနှုတ်လိုက်အခွန်ပဲကျန်နေ။အိုးဘယ်နေရာကလေးဖြစ်ဖြစ်ပရဟိတစိတ်
ခုဒီလူငယ်တွေကိုလေးစားလိုက်တာဇဘူးဇဘူးသီရီနော်ဒီမျက်ကြည်လောသူတို့ပရဟိတလူငယ်တွေပဲမျက်ကြည်လောလှူဒန်းမို့လို့လုပ်ကောင်းလိုက်တဲ့စိတ်ပါလူတယောက်ဒီမျက်ကြည်လောမရတဲ့ဒုက္ခဘလောက်ကြီးတယ်ဆိုတာအဲ့ဒီဟာကိုကြုံမှုမှပြီကျွန်တော်ကကျွန်တော်တူမှတယောက်အိမ်မှာနှစ်ရှင်လာများလာပြီးတော့ဒီစစ်ဆေးုံကရဲဘော်တယောက်ယောက်တိုက်ပွဲကြပြီးတော့မျက်ကြည်လောရအောင်အဲ့ဒီခေတ်ကစောင့်ရတယ်စောင့်ရတယ်ကြာကြီးပဲဒုက္ခဖြစ်လိုက်တာရပြန်တော့လဲချက်ချင်းခွဲချက်ချင်းအဲ့ဒီမှာထည့်ရတယ်နော်ခုလိုဟိုဘန်နေပါလေးနဲ့တန့်ကြွိုင်းနဲ့လိမ့်နိုင်သေးဘူးအဲ့တော့ဒါကလေးကိုလုပ်ကြတယ်လောကထဲမှာသူများကိုကူညီလိုက်စမ်းပါလူတွေကကူညီလို့စိတ်အတော်နဲ့ကျွန်တော်ညွန်မှုဘဝမှာတခြားယုံတယုံကညွန်မှုကိုတွေးဖို့သွားတော့အံ့ဩစရာနော်ကိုယုံမှာကိုညွန်မှုသူယုံမှာကျတော့ကျွန်တော်ကြောက်တယ်ဗျယုံရှင်ကဘာမှမသိကျွန်တော်လူညွန်မှုမဟုတ်တဲ့ရိုးရိုးရသားဆိုပိုကြောက်တာပေါ့ကြောက်တော့ကျွန်တော်အဲ့ဒီညွန်မှုဘယ်ခန့်မှထိုင်မလဲလို့မေးချင်တယ်အဲ့ဒီယုံကသူတို့ယုံယူနေဖောင်းနေဝတ်တဲ့လူတယောက်လာဖိုင်ရွဲတွေပိုက်အသားညွန်ညွန်နဲ့အသက်50လောက်ဝန်းတာအဲ့ဒီလူကိုကျွန်တော်မေးမလို့နှမ်းကြည့်လိုက်သိကျွန်တော်မေးတော့မဆိုအဲ့လူကသိသိတာနဲ့ဘာလုပ်တော့ကိုဘက်ကကွရန်တာဘက်ကငေးပြီးတော့ကျွန်တော်ကိုလုံအောင်ရှောက်ပါကျွန်တော်သိတယ်ပေါ့သူမပြောချင်ဘူးမဖြေချင်ဘူးကျွန်တော်မမေးပါတလောက်တော့စေရနာပါရှားပြီလေမမေးပါဆက်သွားတော့မိမကြီးတယောက်ခဝါဝါရှောက်လာ။ဟိုသူ့ကိုမင်းရင်တော့ရမယ်ခင်မရဲ့။ကျွန်တော်မင်းမလို့လှမ်းကြည့်လိုက်။သူသိပုံရပါတယ်။သို့တော့အဲ့ဒီနားမှာဒုံချိုးဝရန်တာလေးကိုွေသွား။သူကတော့သူ့လမ်းကြောင်းကိုကကိုွေစရာရှိလို့ကိုွေသွား။ကိုွေသွားပြီးတော့အော်သူ့ကြတော့လေဖြေမဲ့ပုံရှိပါရဲ့။သူ့လမ်းကြောင်းကကိုွေသွားပြီစိတ်မကောင်းအဲ့ဒီမိမကြီးကပြန်ကိုွေလာသူတိလိုက်ကိုလူမေးချင်တယ်ပြန်ကိုွေလာပြီကျွန်တော်နဲ့တွေ့ဘာသူတွေ့ချင်လို့လဲဖြေးကိုဖြေးချင်ရှာတယ်ကျွန်တော်တွေ့ချင်တဲ့ညွန်ကြိုင်းမှုပြောဆက်သွားလိုက်သုံးခန်းမြောက်လူငယ်တယောက်သူခန်းရှင်းဇဝဲကလေးနဲ့ဆောက်အဲ့အဲ့ဒီညွန်မှုခန်းမြောက်ဩဟုတ်ကဲ့ယေရှုတင်ပါတယ်ခင်ဗျာဘလောက်မှကြီးကျယ်တာမဟုတ်ပါဘူးလူတယောက်ရဲ့နှလုံးသားမှာကျွန်တော်အဲ့ဒီမိမကြီးကူညီသွားတာဒီနေ့ကြီးမမေ့လို့ပြန်ပြောနိုင်တာပေါ့ကြီးစံကူညီလို့တဲ့စိတ်ကလေးများဘလောက်ကောင်းလို့တိုးရရှာရင်ကျွန်တော်တို့ဘာလို့ရှိကြမှာလဲဗျာပတ်စံမကုန်မင်းနဲ့ရတယ်ကုသိုလ်ကလေးပဲကျွန်တော်သားကမော်ပြီးမှချမ်းမြေ့မြေမှာရမ်းဝတ်ပြီးတော့ဆယ်ရက်ပြည့်တော့ကျွန်တော်သွားချူသူပြီးသူကပွဲရပြီးတော့အလုံးမလုံးဖြစ်အသက်20လေးပြည့်ငါသားတရားထိုင်တယ်မင်းဘဝကကောင်းလိမ့်အသက်20ပြည့်တော့အချမ်းမြေ့ရိပ်တာကြီးကျွန်တော်သွားခေါ်တော့ခေါ်တော့ဆရာတော်ကဆုံးမဩဝါဒပေးလူဝလဲပေါ့တန်းနဲ့6နာရီဖွဲသွားတော့မောင်ကြီးကလေးတန်းလာငါသားလို့ဖေးမောင်ကြီးရစီကာမမောင်းနေဘူးကွာမင်းမောင်းနဲ့ငိုကလေးကလည်းဖွယ်ဖွယ်ကြသူကလည်းကရုံးကြောင်ကြောင်လေးနဲ့မမောင်းချင်ပါဘူးသို့တော်ဖြစ်ရဲ့ခက်ခဲကိုသိလို့မောင်းပါသူစမောင်းတော့ကျွန်တော်ပြောတယ်ဖြည်းဖြည်းမောင်းတာတာမောင်းရင်လည်းတန်းတယ်ငိုကလေးကလည်းကြောက်ကြတယ်ဆလစ်ဖြစ်တတ်တယ်ကွာဖြည်းဖြည်းမောင်းပါအရင်တုန်းကလူငယ်ဆိုတော့သူ90ထက်80လောက်ဟိုင်ဝေးဆိုနေစုံမောင်းပါအခုကျွန်တော်လှမ်းကြည့်90များဆုံးပဲ။ဟောငါသားကတရားဘာဝနာ10ရက်လောက်အထုတ်စိတ်ကလေးအတော်ငြိမ်းသွားတကူ။အေးသွားတကူ။ဝန်တာ။အဲ့နဲ့ကမ်းလမ်းပေါ်ရောက်တော့လေမူလေးကကျတော့ကျွန်တော်တို့ကမ်းမှန်ကိုဝိုင်ပါလေးကသုံး။သွားရင်းနဲ့မိတွေကမကြခင်ထိုးလာ။အဲ့လိုထိုးလာငါသားမိတွေကထိုးတော့နည်းနည်းပူပြီးတော့ခရီးသားကွက်ကျွန်တော်တို့ကနှွေးနှေးတော့ဗျာနောက်ကကားကလေးတွေကစိတ်မရှိဘူး
တစင်းပြီးတစင်းကျွန်တော်တို့ကဝေါကနေဝေါကနေကြော်တက်ဟိုးဒီကောင်လူငယ်ဆိုတော့သုံးလင်းစင်းကြော်တဲ့ခံမှာစိတ်မရှိဖြစ်ပြီးတော့လိုက်လိုက်မှာပေါ့ဒါနဲ့ကျွန်တော်သူ့ရဲ့မိသားကိုနှမ်းကြည့်လိုက်80ပဲဟိုးငါသားကတော်တော်ဟုတ်လို့ပါလားသဘောကျအဲ့လိုနဲ့သွားရင်းနဲ့ဟိုးရှိရကားတစင်းကအတော်မျိုးစားကောင်းတဲ့ကားပါပဲပါဂျရိုလိုလင်ခရူဇာလိုဖြစ်မှာပေါ့ဆက်ပြီးထိုးလိုက်တဲ့မိရဗျာလင်းခိန်နေတာပဲကျွန်တော်မျက်စိလာတဲ့တဲ့အထီးတော့ပြာထွက်သွားတယ်ဟာငါသားကြီးဖိမျက်စိတော့ပြာသွားတာပဲသတိထားသတိထားအဲ့ဒီကားမိရတအားကောင်းတာပဲကွာမညာမတာအပေါ်မိနဲ့ထိုးထားတယ်ကွာကျွန်တော်သားကကားမိကိုမိချီဖွင့်လုပ်ပြီးတော့ချက်ပြမင်းကမြည့်ထိုးလိုက်တာငါဘာမှမမြင်ရတော့ဘူးအောက်မြေးကလေးကိုချပေးပါဦးမော်တော်ကားမှာဟိုက်ဝေးသွားတဲ့ခါကျတော့မိစားနှစ်ခုရှိတယ်အထက်မီးကရှေ့ဝေးကြီးပြေးလမ်းနေတာတော်တော်ရင်ဆိုင်ကလာတဲ့ကားသမားရဲ့မျက်လုံးကိုထိုးတယ်အောက်မြေးကတော့ကားရှေ့ကိုဖြာဝဲပြီးတော့လမ်းကိုမြင်ရတယ်သစင်းနဲ့ဆိုရင်တော့ထိုးပေါ်ရှေ့ကားကအချက်ပြတောင်းဆိုရင်တော့ညာသွားဖြစ်အောက်မီးကိုချပေးပါလေကျွန်တော်သားကမီးနဲ့ချက်ပြတောင်းဆိုအဲ့ဒါကိုခိုးဘက်ကတားမောင်းတဲ့ကောင်ကစိတ်ဆိုးသွားတယ်ဘာကောင်လဲမင်းကငါ့မီးတွေချက်ပြပြီးတော့အောက်မီးပြောင်းမအောင်လို့ပါလို့ခိုင်းအောင်မင်းကဘာကောင်မှုလဲအဲ့ဒီလိုတွေးသွားပြီးတော့ဒေါသတွေဖြစ်ပုံရပါလေအောက်မီးကိုလည်းချမပေးလမ်းခလေကောင်ကိုင်းစင်းရှောင်လို့ရတယ်နေသားရှိပါရဲ့ခလဲကောင်ကလည်းအချိန်ကိုမြင့်ပြီးတော့ဟောကနေမောင်းကျွန်တော်သားချက်ချင်းလမ်းပေးကိုဆွဲချလိုက်ရတယ်ဟာမင်းကွာလမ်းပေးမှာလူတို့ဘိန်းလို့ရှိရင်ငါသားမင်းအแทဝင်တော့ရမှာပေါ့ဘူကောင်ကလည်းကွာအင်အားကြီးတာနဲ့မညာဘူးငါသားရဲ့ကျွန်တော်ပြောမိပါတယ်လူလောကထဲမှာလည်းအင်အားကြီးပြီးတော့အဲ့လိုမညာဘူးအများကြီးပဲငါသားတိထာတိထာဆက်ပြီးသူတိထာပြီးတော့မောင်းပါလေအဲ့လိုမောင်းရင်းနဲ့ကားရီလာလိုက်ရှောင်းလိုက်ပေါ့နော်နောက်တစ်ခါဆယ်ဘင်းကားကြီးလာပြန်ပြီကားကလည်းအစ်စ်ကြီးမိရလည်းပေါ်ကနေဖိထိုးတာတောင်းလိုက်တာမိသီးရရှေ့မှာကိုလေးလုံးလောက်ပြန်ထိုးတာဟာလာပြန်ပြီငါသားကြီးတိထာတိထာကျွန်တော်သားကမိလုံးနဲ့ချက်ပြားမင်းမိတွေကထိုးလိုက်တာငါရှော့ပေးပါဦးအဲ့လိုလဲမိနဲ့တောင်းဆိုလိုက်ရောဒီကားကြာဘာလို့တော့တဖြည်းဖြည်းသူ့ရှေ့ကမိတွေမိတ်တော့ဖြတ်ကနေပိတ်တာမဟုတ်ဘူးနော်ဖိတ်တော့ဖြည်းဖြည်းပိတ်သိကြည့်လို့ကောင်းတာပိတ်ကားဘေးနှစ်ဖက်ကမိတန်းလေးတွေပဲကျန်အောက်ဘက်ကဆိုင်းလေးမိလေးနှလုံးလင်းပေးကိုလည်းချပေးတယ်ဆက်ချိန်ကိုလည်းလျှော့ပေးတယ်ကျွန်တော်တို့သူ့ဘေးကအန္တရာယ်ကင်းစွာနဲ့အေးအေးချမ်းချမ်းဖြတ်ပြီးတော့ရှောင်လို့မောင်းနေရတယ်ကျွန်တော်သားကရှောင်ပြီးတာနဲ့တားပါလာစကားနဲ့လှမ်းပြောလိုက်ပါတယ်တီးတီးဒိဗေကတော့မင်းရဲ့ကျင်နာညာတာမှုတွေကျေးဇူးတင်ပါတယ်တငယ်ချင်းရဲ့ကားစကားပြောလိုက်ဟုတ်ကောင်ကလည်းပြန်ပြောသွားပါတီးရပါလေကွာလူလောကမှာဒါကလေးဘလို့မှမကြည့်ကြပါဘူးကြည့်ပါဦးကျွန်တော်ဘေးကြီးရှောင်သွားတော့လှမ်းမော့ကြည့်တယ်အဲ့ဒီလူကိုမြင်ကျင်လိုက်တာမမြင်လိုက်ရပါဘူးဒါနဲ့ငါသားဒီတစ်ခါကြတော့တို့ကားကိုကြော်တက်တဲ့ကားကလေးရှိမင်းနောက်ကလိုက်ကွာအန်ဒီရကျင်းတာပေါ့ရှေ့မိပြတဲ့ထိုးမခံရမကြခင်မှာပဲကားလေးတစ်စင်းကျွန်တော်တို့ကိုကြော်တက်လိုက်လိုက်ငါသာလိုက်လိုက်လိုက်80ရက်နေ80ဒီမောင်းမမီဘူးဒီကောင်လည်းမြန်လိုက်ကျွန်တော်သားဆက်လိုက်90မမီဘူးဟာရောတော်ပြီတော်ပြီတော်ပြီမလိုက်နဲ့ဒါအန္တရာယ်ပုံများလေချော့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 ကျွန်တော်သားရဲ့ဒိုင်ခွက်ကိုလှမ်းကြည့်ဘလောက်လျှော့သွားတော့80အောက်ရောက်သွားပြီအော်ဟိုကအဝေးကြီးရောက်သွားတော့ပြီပေါ့
တော်ရှင်းကိုလှမ်းကြည့်လိုက်အံ့ဩစရာကောင်းလိုက်တာ90အထိလိုက်တော့မှမမီးတဲ့ကား90ကိုလျှော့လိုက်တော့တော်တို့ရှင်းသူ့ကိုကျွန်တော်တို့မိနေပြီဘာဖြစ်တာလဲဒီကားငါကိုအာကိုခြင်းလို့လိုက်တယ်ငါမြန်တော့ငါမြန်မမောင်းရဲလို့ပြန်ငှက်ရှာပြီငါအရှိန်လျှော့ခေါ်မယ်လျှော့ခေါ်တယ်ဗျကျွန်တော်တို့သူ့နောက်ကလိုက်ကျွန်တော်ပြောနှစ်သားကိုရှိရကဖေတို့ကိုစောင့်ခေါ်နေတာထင်တယ်။ဒါလည်းပြန်ပြောတာလည်းအဲ့ဒီလိုထင်တယ်။ခဏနေတော့ကျွန်တော်သားပြောတယ်ဖေဖေးဘုကောင်သားတို့ကိုစောင့်ခေါ်တာဟုတ်တယ်ဖေရ။ဘုမကြည့်လိုက်။ဝါတင်ထားတဲ့ကားကြီးကိုဒီကောင်ကြော်တက်နေရင်းနဲ့လက်တစ်ချောင်းထောင်ပြသွားတယ်။နောက်ကနှမခေါ်တာတစင်းပါသေးတယ်ကွာ။အိုးကျွန်တော်တို့ကျေးဇူးတင်လိုက်တာဒီကောက်နောက်ကလိုက်သွားလမ်း6ရင်80လောက်ထိမောင်းခေါ်တယ်ကျွန်တော်တို့လိုက်ပါလမ်းခွေတွေဆိုရင်ကျွန်တော်တို့ကမလိုက်လို့ကြံနေခဲ့ရင်စောက်ခေါ်တယ်အန်ဒီယာကင်းလိုက်တာသူ့နောက်ကလိုက်ရသူ့ကိုကျွန်တော်မမြင်ရပါဘူးချစ်ခင်လိုက်တာဒီလူမျက်နှာကိုလည်းမြင်ဘူးချင်လိုက်တာအဲ့လိုနဲ့ဝါယာနဲ့လွန်လာတော့ကျွန်တော်စိတ်ထဲမှာလွန်လွန်ဆူဆူခံစားရပြီကျွန်တော်ကလည်းလွန်တတ်တာနဲ့တွေ့အဲ့တော့ဘာဖြစ်လို့လုံးဆိုတော့ခေမင်းလမ်းခွဲကြရင်ကျွန်တော်တို့ကဒီဘက်ကိုချိုးတော့ကျွန်တော်အိမ်ကခေမင်းလမ်းမှာပုံရှိသူ့မျိုးတဲ့ကိုဆက်သွားတော့မယ်ကျွန်တော်သူ့ကိုနှုတ်ဆက်ဖို့လည်းခွင့်မရလိုက်ပါဘူးနာမည်မင်းလို့လည်းမရနိုင်ပါဘူးအဲ့ဒီရှေ့ရတာကလူဟာဖြူသလားလည်းမသိမဲသလားလည်းမသိကျွန်တော်တွေအသက်ကြီးသလားငယ်သလားရွယ်တူလားလဲမသိသိကြတာတော့သိတာတခုရှိတယ်ဒီလူဟာစိတ်သဘောထားအတော်ကောင်းတဲ့လူပဲသူ့ကိုကျေးဇူးတင်ပါတယ်ဗျာစကားပြလေးတခွန်းတော့ကြားရမှာမဟုတ်တဲ့လမ်းကြုံကလေးမှာကူညီသွားရှာတယ်တွေ့ပြီခေပင်လမ်းမီးပွိုင်ရောက်ပြီနှံ့နေကျွန်တော်သားလဲကျွန်တော်လူခံစားရမှုရှိပါလေ။ဘယ်ဘက်ကိုချိုးမယ်ဆိုရက်မိအချက်ပြလိုက်ပါလေ။ကျွန်တော်တို့ကိုင်းရှင်းမိလေးကဘယ်ဘက်မိလေးမိချီဖွင့်ဖြစ်နေပြီ။ကျွန်တော်စိတ်ထဲကပြောလိုက်။ဟိုးရှေကားကကမောင်းတဲ့သူဟာသူ့ရဲ့နောက်ကြည့်မှန်နေမှာ။ငါတို့ဘယ်ဘက်ကိုချိုးကြွကြံတော့မယ်လို့သိပါစေဗျာ။မြင်ပေလိုက်မြင်ပါစေ။အဲ့ဒီမိကလေးကပဲသူ့ကိုနှုတ်ဆက်တာဖြစ်ပါစေတော့ဗျာ။ဒါနဲ့ကိုယ်ကညီကြကျွန်တော်လိုပဲခံစားနေရတယ်ကျွန်တော်ကားကကားဘာသာစကားနဲ့လှမ်းပြောလိုက်ပြန်တယ်။တီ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 တဲ့ဒိဗေကတော့ငါတို့ဒီမှာကိုယ်ကြံနေတော့မယ်ကွာ။မင်းရဲ့ကူညီမှုတွေအတွက်ယေရှုတင်ပါတဲ့တငယ်ချင်းရဲ့မင်းကိုနှုတ်ဆက်ပါတယ်နော်ပြောလိုက်တာပါပဲ။အဲ့ဒီလူကလည်းကားဘာသာစကားနဲ့ချက်ချင်းပြန်ပြောပါလေတီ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 ကျွန်တော်တို့နှိပ်တဲ့အတိုင်းပါပဲရပါလေကွာတဲ့ငါလဲမင်းတို့ကိုနှုတ်ဆက်ပါလေသွားပြီတော့တငယ်ချင်းဟောကနေမောင်းသွားတယ်ညံလိုက်တာအကွဲ့မှာကျွန်တော်လှမ်းကြည့်ဟိုးအဝေးကြီးမှာမိနောက်ကအနီလေးနှလုံးနဲ့တွေ့ရပါလေကျွန်တော်တို့ကြောင့်ကုံဆုံးသွားတဲ့အချိန်ကြီးကာမီအောင်များမောင်းသွားနေသလားအဲ့ဒီလူကိုကျွန်တော်ဘယ်မှာတွေ့တွေ့သိမှာမဟုတ်ပါဘူးလူလောကကြီးထဲမှာကျေးဇူးတင်ပါတယ်လို့တခွန်းတော့မကြားရဘဲကူညီသွားတဲ့လူတွေများကြီးပါပဲစိတ်ကောင်းနှလုံးကောင်းရှိလိုက်တာဒါကလေးကိုကျွန်တော်ဝတ္ထုလေးတစ်ပုဒ်ပြန်ရေးမိပါခေါင်းစဉ်ကတီတီတီကာသမားတော်တော်များစွာမေဟောပြောဝဲသွားရင်ကျွန်တော်ပြောကြပါလိမ့်အဲ့ဒီဟာလေးဖတ်ပြီးတဲ့အောင်မီးကိုချပေးတဲ့ဆရာရဲ့လမ်းကိုလည်းမြတ်တော်အောင်မောင်းပါတဲ့ဆရာရဲ့သူအနေရဲ့သူများအနေရဲ့ကင်းမကိုလည်းအနေရဲ့ကင်းတာကိုကညက်မောင်းလို့သူအနေရဲ့မကင်းလို့ကိုတဲတဲ့ဝင်ကျုံကိုလည်းသိသွားနိုင်တာပဲကြောင့်မလို့လူလောကလူတွေကိုကျွန်တော်တို့စာရေးတဲ့လူတွေကမက်ဆေ့ချ်လေးပေးချင်ပါတယ်။လောကီ
စကားကလေးနဲ့ပြောတာပါပဲကျွန်တော်ကလူတွေစာချက်သူတွေကိုပြောချင်ပါလေတစ်ချက်အောင်စိတ်မွေးပြီးတော့ဘဝမှာထူးချွန်အောင်ကြိုးစားကြပါနောက်ကျတယ်ဆိုတာဘယ်သူမှမရှိပါဘူးအဲ့တော့နောက်တစ်ချက်ကစိတ်ကောင်းနှလုံးကောင်းလေးရှိလိုက်ပါကူညီလိုက်ကြပါဒီသားတွေသမီးတွေလို့ပရဟိတစိတ်ကိုမွေးကြလူလောကတင့်တယ်အောင်ဆောက်ဆောက်ကြပါအဲ့လိုနေရာဖြင့်ဒီလောကဟာအောင်မြင်သောလူတွေအေးချမ်းသောလူတွေနဲ့နှစ်လူပွဲရာကောင်းကြပါစေဆုတောင်းယူမိကုန်းချုပ်ပါတယ်